သောတာသမီယုံကြည်သူများအရောက်တိုင်းသခင်ယေရှုခရစ်တော်ဖျားနာမဖြင့်နှုတ်ဆက်ပါရယ်အရောက်တိုင်းအရောက်တိုင်းမင်္ဂလာပါလို့နှုတ်ကပတ်တော်အဖြစ်ဒီနေ့ဖျားသခင်တင့်ကိုကောင်းချီးပေးမယ်ဖြစ်သောကြောင့်ကောင်းမြတ်တဲ့ဖျားသခင်နာမဘုန်းကြီးပါစေကျွန်တော်တို့အမြဲတမ်းပြောသလိုဒီဖျားသခင်ကကျွန်တော်တို့ကိုတာဝန်ချပါတယ်ကျွန်တော်ဘက်မှာကောင်းမြတ်တဲ့ကျွန်တော်အဖေဆိုတော့လေအဘဆိုတော့ကျွန်တော်တို့ပေါ်မှာစာရေးတောက်ရေးဘလောက်ပဲခက်ခဲတဲ့ကကလာဖြစ်ပါစေဝါအောင်ဖျားကျွေးတယ်ကျမ်းမာစွာဖျားပို့ဆောင်တယ်မကျမ်းမာရင်လည်းဖျားသခင်ကကျွန်တော်တို့ကိုမဆုံးရှုံးစေဘူးမကသေးပဲနဲ့ဝိညာဉ်ရမှာလဲဖျားကကျွန်တော်တို့ထံကိုအရောက်ပို့ပေးတယ်ပေါ့နော်ဒါကြောင့်နှုတ်ကပတ်တော်နဲ့တာဝန်ချေစွာကာယအစာကိုဝိညာဉ်အစာကိုကျွေးမှုတော်မူသောဖျားသခင်ကိုအထူးပဲကျေးဇူးတင်တယ်အဲ့ဒီတော့ကျွန်တော်တို့ဒီနေ့တောက်ကြနေ့တနာယီမှာနှုတ်ကပတ်တော်ယုံကြည်သူများကိုကျွန်တော်တို့ Diet Life တော်လည်းကောင်းတစင်တော်လည်းကောင်းနားထောင်ဖို့အတွက်ကျွန်တော်အားပေးခြင်းနဲ့ဒီနေ့တော့ကျွန်တော်ဗာနဲ့အားပေးခြင်းတည်းလဲဆိုတော့ဒီဆုတောင်းခြင်းလေးနဲ့ပတ်သက်ပြီးမှဆုတောင်းတဲ့နီးပေါ့အဲ့လိုပြောရင်ပိုကောင်းမယ်ဆုတောင်းခြင်းကိုသင်တာထက်လဲဆုတောင်းတဲ့နီးကိုသင်တယ်လို့ပြောရင်ပိုကောင်းမယ်အချက်၅ချက်လေးအပေါ်ယံပဲပြောသွားမယ်အချင်းကသိရှိတယ်ဆိုတော့နော်အဲ့တော့အဲ့လိုအပေါ်ယံလေးပြောသွားတဲ့အခါမှာအဲ့ဒီ၅ချက်ထဲမှာကျွန်တော်တို့ကိုဖခင်ကဘယ်အရာစကားပြောလဲအဲ့ဒီပြောတဲ့စကားပြောချင်းခံရတဲ့အချက်ကိုမှတ်ထားပြီးသွားရင်ကျွန်တော်နဲ့အတူဆုတောင်းမယ်ကျွန်တော်ဆုတောင်းပေးမယ်ဆိုတာထက်ကျွန်တော်နဲ့အတူဆုတောင်းမယ်နော် Diet Life နားထောင်တဲ့သူတွေလည်းကျွန်တော်ဆုတောင်းတဲ့အချိန်မှာကျွန်တော်နဲ့အတူဆုတောင်းမယ်ကျွန်တော်ဆုတောင်းပေးတာလည်းခံယူပါပြီးရင်တစ်ဆင့်နားထောင်တဲ့သူတွေနောက်ပဲအချိန်မှာပဲနားထောင်ဒီကျွန်တော်ဆုတောင်းနေတဲ့နေရာရောက်ရင်ကိုယ့်ကိုတို့ထွေးတဲ့အတိုင်းဆုတောင်းလိုက်ပါတန်ရှင်သောဝိညာဉ်တော်ကတင်တောင်းတဲ့ဆုတိုင်းအလုပ်လုပ်လိမ့်မယ်အဲ့ဒီတော့ကျွန်တော်ကျမ်းစာလေးကျွန်တော်မဖတ်ခင်စုအရင်တောင်းချင်တယ်เนาะအစီအစဉ်လေးကျွန်တော်ဆက်ကပ်မယ်။ကောင်းမြတ်တဲ့ဖခင်ဒီနေ့ကိုတော်ဒီကောင်းကင်ဘုံအဘဖြစ်တဲ့နေသူကျွန်တော်တို့အရောက်တိုင်းကိုတာဝန်ကျေတဲ့အဖဖြစ်တော်ကြောင့်ယေရှုတင်နေကိုကာယအစာခန္ဓာကိုယ်အတွက်ကိုတော်ကျွေးမွေးတယ်လို့ဝိညာဉ်အတွက်လည်းအစာအာဟာရဖြစ်ဖို့နှုတ်ကပတ်တော်အစာကျွေးလို့ယေရှုတင်နေဒါကြောင့်ကိုတော်ကြောင့်ကျွန်တော်ကိုကိုတော်တစားဘလာဖြစ်တော်မှာဝိညာဉ်တော်ဖခင်ကျွန်တော်ရဲ့နှုတ်ကိုဖွင့်ပါအဘတားကြားနာတဲ့သားသမီးအချင်းငယ်အရောက်တိုင်းကိုနှုတ်ကပတ်တော်အားဖြင့်အလင်းပေးပါကိုယ်တော်မြင်စေပါကြားစေပါနားလည်စေပါနှုတ်ကပတ်တော်အပြည့်ကောင်းကြည့်ဖြစ်စေပါရှုပ်ထွေးစေမယ်ဖုံးကွယ်မယ်နတ်ဆိုးစာတာဝိညာဉ်ဆုံးမမိုက်တကောနဲ့ဇာတိပဂတိတဘောတွေအားလုံးကိုအနာရောဂါရှိသည်များအားလုံးကိုကြားနာတဲ့သားသမီးအရောက်တိုင်းထံကနေသခင်ယေရှုနာမ၌မောင်းထုတ်ဖယ်ရှားဖြစ်ပါれကိုတော်ကျုံကိုတုံးတဲ့သားသမီးရောက်တိုင်းကိုကောင်းကြည့်ပေးပါမိကြောင်း Diet Life နားထောင်တဲ့သားသမီးပေါ်မှာတလောကောင်းတဆင့်နားထောင်တဲ့သားသမီးရောက်တိုင်းပေါ်မှာတလောကောင်းကောင်းကြည့်ဖြစ်စေပါလို့ယေရှုနာမ၌ဆုတောင်းဆက်ကပ်ပါ၏ထာဝရဘုရားအာမင်အဲ့တော့ကျွန်တော်ဒီနေ့ဆုတောင်းခြင်းနဲ့ပတ်သက်ပြီးပြောမယ်အဲ့တော့ကျွန်တော်ဘာနဲ့ခေါင်းစဉ်တတ်ထားလဲဆိုတာဖျားမငင်းနိုင်သောဆုတောင်းခြင်းဆိုတော့ဆုတော့တောင်းတာပဲလေနော်လူတိုင်းတောင်းတာပဲဒါပေမဲ့တချို့ဆုတောင်းတဲ့အရာကဘလို့ပဲတောင်းဖျားမထူးတချို့ဆုတောင်းလိုက်တဲ့အရာကျတော့ချက်ချင်းဖျားထူးတာဆိုတာတွေ့ရတယ်အဲ့တော့ချက်ချင်းဖျားထူးတဲ့ဆုတောင်းချက်ကိုဖျားမငင်းနိုင်တဲ့ဆုတောင်းချက်ပေါ့အဲ့ဒါကိုပြောချင်တာနော်သူတောင်းတဲ့စုကိုဖခင်ကမျက်နာလွဲလို့မရဘူးထူးပေးရတယ်အဲ့ဒီအချက်၅ချက်ကျွန်တော်ပြောမယ်နော်အပေါ်ယံလေးအဲ့တော့ကဘာလုံးကြီးပေါ်မှာဘယ်နေရာကနားထောင်ဘယ်နေရာကပဲကြားတင့်တက်တာဖခင်တခင်မငင်းနိုင်တဲ့စုတောင်းချက်၅ချက်လောက်ပေါ့အဲ့ထဲကနေတင်စုတောင်းတတ်ဖို့လိုတယ်ဆိုတာကိုတတိပြုဖို့လိုတယ်ဆိုတာကိုကျွန်တော်ရှေ့ဥစားပြောချင်တယ်အဲ့တော့စုတောင်းတယ်ဆိုတာတော့ကျွန်တော်တို့အိုးမွေးကလေးကနေကျွန်တော်တို့စုတောင်းကြတာပဲလေပြောင်းတဲ့ကလေးကနေစုတောင်းကြတာပဲတချို့ဆူတောင်းချက်တွေရတယ်တချို့ဆူတောင်းချက်တွေမရဘူးအများကြီးပေါ့အဲ့တော့ဆူတောင်းနေဆိုတော့ယုံကြည်သူတယောက်မှာအသက်တွေးကြောလိုပဲလို့ကျွန်တော်တို့ပုံဆောင်ခဲ့ကြတယ်လေနော်တွေးလွတ်ကြောကြီးပေါ့နှလုံးကနေလွတ်လိုက်တဲ့တွေးလွတ်ကြောကြီးပုံစံမဲ့ဆူတောင်းခြင်းကအသက်နဲ့အမျှအရေးကြီးနေတယ်ဆိုလိုတာကလူတယောက်ကဖျားနဲ့တစ်ချိန်လုံးဆက်တွယ်နေတဲ့ဒီလမ်းကြောင်းကပြတ်သွားလို့မရအောင်ဖျားဆူတောင်းခြင်းနဲ့ပဲဖျားနဲ့ဆက်တွယ်နေရတယ်လေနော်ဒါကြောင့်ဆူတောင်းခြင်းမရှိဘူးဆိုရင်တော့ဒါအန္တရာယ်ပေါ့ယာကုပ်ဩဝါဒစာခန်းကြီး၄မှာအပိုင်ငယ်၁နဲ့၂ကိုဖတ်တဲ့အခါမှာသင်တို့ဒီစစ်တိုက်ခြင်းရန်တွေ့ခြင်းအကြောင်းချင်းဒီအဘဲအကြောင်းကြောင့်ဖြစ်သည်သင်တို့အင်္ကာများ၌စစ်ပြိုင်သောကိလေသာကာမစိတ်ကြောင့်ဖြစ်သည်မဟုတ်လော့သင်တို့ဒီတတ်မဲ့၍မရကြလူအသက်ကိုတတ်၍၎င်းအလွန်လိုချင်သောလောဘစိတ်ရှိ၍၎င်းအလိုမပြည့်စုံနိုင်ကြရန်တွေ့ခြင်းစစ်တိုက်ခြင်းကိုလည်းပြု၍မရကြအကြောင်းမူကားစုမတောင်းဘဲနေကြ၏ဟောယုံကြည်သူဖြစ်ပြီးမှဘာလို့တစ်ချိန်လုံးဟလာရန်တွေ့နေတာလေရန်တွေ့တယ်ဆိုတာသိတယ်နော်ဘာလို့စစ်တိုက်နေတာလဲစစ်တိုက်တယ်ဆိုတာဟိုမှာ
တော်ရီတောင်နေမှာတောင်တောင်လက်နဲ့လေရင်နေနဲ့ဆက်တိုက်တာကိုပြောတာမဟုတ်ပါဘူးအိမ်မှာနေပြီးမှလင်မယားတစ်ချိန်လုံးမတည့်ဘူးတုံးနဲ့လေးဖြစ်နေတယ်တာသမီးတွေမောင်နှမတွေယုံကြည်သူချင်းချင်းအတင်းတော်တစ်ပါးအထဲမှာရက်ွက်တစ်ခုထဲမှာနိုင်ငံတစ်ခုထဲမှာစီးပွားရေးလုပ်ဖို့ဆောင်ဖက်ဆက်တိုက်နေတယ်ရန်တွေ့နေတယ်ဘာလို့အဲ့လိုဖြစ်တာလဲလို့ပြောတော့မင်းတို့ရဲ့စိတ်ထဲမှာဇာတိတကတိပေါ့ကိလေသာစိတ်ကာမစိတ်အဲ့ဒီအလိုမပြည့်စုံနိုင်တဲ့ဇာတိစိတ်ကြောင့်ဖြစ်တယ်မဟုတ်ဘူးလားတဲ့ဘာလို့အဲ့ဒီစိတ်ရှိတာလဲဘာလို့အဲ့လိုရန်တွေ့တာလဲဘာလို့စစ်တိုက်တာဖြစ်နေတာလဲဆိုတော့စုမတောင်းလို့တဲ့ဟုတ်လားနော်စုမတောင်းတဲ့သူကဘယ်တော့မှဇာတိပဂတိကိုမကျော်နိုင်ဘူးစုမတောင်းတဲ့သူကအတ္တမတန့်ရှင်းနိုင်ဘူးစုမတောင်းတဲ့သူကဇာတိပဂတိဖုံးလွှမ်းနေတဲ့အတွက်ကြောင့်တကူးမရှိဘူးနော်စုမတောင်းတဲ့သူဥမာတရားဝချက်တခုနားထောင်ကြည့်စုမတောင်းတဲ့တရားဆရာဆိုရင်တော်စီရင်ဖို့တော့မဟုတ်ပါဘူးတိတာတယ်တကူမပါဘူး तू ပြောတဲ့စကားကကောင်းတော့ကောင်းနေတယ်ဒါပေမဲ့ကိုယ်ကိုမထီဘူးနော်ဓမီးကလင်းတော့လင်းတယ်လမ်းကိုမမြင်ရဘူးဆိုတဲ့ပုံစံမျိုးပေါ့အယောင်တော့ပေးနေတယ်ဒါပေမဲ့လမ်းတစ်ခုလုံးလင်းအောင်ဓမီးမှာ power မရှိဘူးအားမရှိဘူးတကူမရှိဘူးဆိုတော့စုမတောင်းရင်တကူမပါဘူးတင်းတက်တာအဲ့တော့တင်းအလုတ်လုတ်တဲ့ခါလဲတကူမပါတဲ့အလုတ်တွေကအောင်မြင်ဖို့ခက်တယ်နော်ဒါကြောင့်စီးပွားရေးလုတ်တယ်ကျွန်တော်ပြောပြီးပြီဖခင်ရဲ့တကူနဲ့လုတ်ရမယ်လို့ကျွန်တော်ပြောပြီးပြီနော်ဘာပဲလှုပ်လှုပ်ဖရားတကူရှိဖို့လိုတယ်အာမင်အဲ့ဒီတကူရှိဖို့ကဆုတောင်းတော်အတ္တတာဖြစ်ဖို့လိုတယ်ဆုတောင်းနေဖို့လိုတယ်ကျွန်တော်တော့ဆုအမြဲတောင်းနေကျွန်တော်ဆုတောင်းခြင်းမှာကျွန်တော်မပြင်းခဲ့ဘူးညတကောင်တရင်နိုးလဲကျွန်တော်ဖရားနိုးဆိုရင်ထားတောင်းတယ်အဲ့ဒီတော့နော်ဆုတောင်းတဲ့အခါမှာတဆွန်ဆရာရဲ့ကျွန်တော်တို့တောင်းတာပဲဒါလောက်တောင်းတာပဲရလားလို့ပြောတော့မပြောတတ်ဘူးတချို့ဆိုမသိဘူးတချို့ဆိုရင်ဆုတောင်းရင်းနဲ့ဒါလောက်တောင်းတာမရဘူးတချို့ကျတော့ရတယ်အဲ့တော့ကျွန်တော်ဒီနေ့မရဘူးရတယ်ဆိုတာထက်ဖယားရကိုရရမယ်မငင်းနိုင်တဲ့ဆူတောင်းခြင်းနီးငါးနီးရှိတယ်ဟဲ့အဲ့ဒါလေးပဲပြောချင်တယ်နော်ငါးမျိုးရှိတယ်အဲ့ဒါကိုကျွန်တော်ပြောရင်ပြောရင်လည်းအချက်ကလေးတွေထက်ထက်ပြောသွားမယ်ပထမတစ်ချက်ကျွန်တော်စပြောမယ်ဘာလို့လဲဆိုတော့အချိန်အရေးကြီးတယ်လေ online ပေါ်ကနေပြောနေတယ်ဆိုတော့နော်တချို့ကတိတ်ရှည်လုံးလို့နားထောင်ရေးအိပ်ပျော်သွားတဲ့လူလည်းရှိတယ်တဲ့အဲ့ဒီတော့ကျွန်တော်ကတူတူပြောကြတာပေါ့နောက်ပိုင်းမှာတင်းငွင်တွေကိုလည်းနည်းနည်းတူလိုက်မယ်လို့စဉ်းစားမိပါတယ်အဲ့ဒီတော့စုတောင်းရင်လေတဲ့အလွဲတောင်းတော့ကြောင့်မရကြရကုတ်ခန်းကြီးလေးအပိုင်ငယ်သုံးပါလေမရတာကမင်းလွဲနေတယ်တဲ့ဟုတ်လားဖယားကိုမငင်းနိုင်အောင်တောင်းတဲ့နီးမမှန်ဘူးပေါ့နီးလွဲနေတယ်ပေါ့အဲ့တော့ပထမတစ်ချက်ကျွန်တော်စုတောင်းခြင်းနဲ့ပတ်သက်ပြီးပြောပြခြင်းတယ်ကော်နီလီရဲ့စုတောင်းခြင်းတွေ့ရတမန်တော်ဝိတ္ထုခန်းကြီး30နော်ကျွန်တော်ကျမ်းညွှန်းလေးတွေမှတ်ထားပြန်ဖတ်ကြည့်နောက်ပိုင်းမှာတမန်တော်ဝိတ္ထုခန်းကြီး30အပိုင်ငယ်1နှစ်ကိုဖတ်ရင်နဲ့လူတရားကိုအုပ်တဲ့အီတလီလို့ရေးထားတယ်သူကအီတလီရောမခေတ်ဆိုတော့အီတလီစစ်သားတွေကအုပ်ချုပ်တယ်လေတမန်တော်ကအုပ်ချုပ်တယ်ဆိုတော့အဲ့ဒီအီတလီစစ်သားရဲ့တပ်မူကော်နီလီဆိုတဲ့အကြောင်းကိုတော့တွေ့ရတယ်တမန်တော်ဝိတ္ထုခန်းကြီး30အပိုင်ငယ်1နှစ်အဲ့ဒီလူကတဲ့သူကဘာလုပ်လဲဆိုတော့သူကတဲ့အပိုင်ငယ်1မှာနော်မိမိအိမ်မှာရှိသမျှလူတွေနဲ့တကွဖျားဝွင့်နဲ့မှု့လို့တယ်ဖျားကိုကြောက်ရွံ့နေပြီးတော့ဟလာဒီမှာကျွန်တော်ဖတ်ပြမယ်လူတို့အားများစွာသောစွန့်ကြဲခြင်းကိုပြု၍ဖျားသခင်ကိုအစဉ်ဆုတောင်းလေးရှိ၏တဲ့ဟောကြည့်ဆိုတော့သူလဲဆုတောင်းတယ်နော်ကော်နီလီယဒါပေမဲ့ကော်နီလီရဲ့ဆုတောင်းတဲ့အရာမှာလျှို့ဝှက်ချက်ရှိအဲ့ဒါဘာလဲဆိုတော့ဖျားကိုမှု့လျော်ဖျားဝင်းနဲ့မှု့လျော်တယ်သူကလူလို့လာတောင်းတာမဟုတ်ဘူးလေဖျားနဲ့ပျော်မွေ့တာနောက်တစ်ချက်ကဖျားကိုကြောက်တယ်တဲ့နောက်တစ်ချက်ကအရေးကြီးတာကလူများစွာတော့လူတို့ကိုစွန့်ကြဲတယ်ပေးကမ်းတာတဘောပေါက်တယ်နော်ဆိုတော့သူ့မှာရှိတဲ့အရာတွေကိုစင်ရတာလူတင်းတဲ့နေရာပေးတင်းတဲ့နေရာပို့တင်းတဲ့နေရာအားလုံးသူပို့တယ်ပေါ့အဲ့ဒါသူ့ရဲ့လူဝဲချက်ဒါဆိုရင်သူ့ရဲ့ဆူတောင်းခြင်းထဲမှာဘာပါနေတယ်ဆိုတော့ဘာနဲ့တွဲနေလဲဆိုတာကိုပထမတစ်ချက်ကျွန်တော်ရှင်းပြအဲ့တော့အောက်နားမှာကြီးလိုက်တဲ့အခါမှာဘာတွေ့တယ်လဲဆိုတော့အပိုင်ငယ်3နဲ့4ကိုဖတ်တဲ့အခါမှာကောင်းကင်တမန်ကညနေ3ချက်ဒီအချိန်3နာရီအချိန်မှာကောင်းကင်တမန်ကကော်နီလီနားမှာဗျာဒိတ်ယူပါယုံထဲမှာပေါ်လာတယ်။ဖခင်ကဆေလွတ်လိုက်တာ။"တွားကော်နီလီစီတွားဆိုတော့ကောင်းကင်တမန်ရောက်လာတော့ကော်နီလီကလှမ်းသွားတယ်။"ဟာသူယူပါယုံထဲမှာကောင်းကင်တမန်ကိုမြင်နေတဲ့အခါကျတော့ကိုတော့ဘယ်အခင်းရှိတယ်လဲတဲ့။"သူကစစ်သားဆိုတော့စစ်သားစကားပြောတာပေါ့။ဘယ်စစ်မှုစည်းရေးတွေဘာတွေများဘာတွေများရှိတယ်လဲပေါ့။အဲ့ဒီတော့ကောင်းကင်တမန်ကဖခင်သခင်မှာတဲ့စကားကိုပြောတယ်နော်။အပိုင်ငယ်လေးကိုကျွန်တော်ပြောပြမယ်။ကောင်းကင်တမန်ကိုစီးထိတ်လို့အဘယ်ခင်းရှိတယ်လို့မေးတဲ့အခါမှာတဲ့ကောင်းကင်တမန်ကတင်ပြုတ်သောဆုတောင်းပတ္ထနာနဲ့တွေ့ပြီနော်။ကော်နီလီရဲ့ဆုတောင်းခြင်းနောက်တစ်ချက်ကပါလေစွန့်ကျဲပေးချပေးကမ်းခြင်းတို့ဒီ
ဖယားသခင်ရှိတော်၌အောင်းမေ့စရာဖို့တက်ကြပြီ။ကော်နေလီယက်ဆုတောင်းခြင်းနဲ့ဘာနဲ့တွဲနေလဲဆိုတော့စွန့်ကြဲပေးကမ်းခြင်းနဲ့တွဲနေတယ်။ဟာလေလုယာ။လျှို့ဝှက်ချက်နော်။ဘုသူရှိမှအဲ့လိုတွဲနေတဲ့ခါကျတော့ဖယားသခင်ရှိမှအောင်းမေ့စရာဖို့တက်ပြီ။နံပါတ်၁ဆုတောင်းခြင်းဆိုတာအကျင့်နဲ့တွဲနေတဲ့ဆုတောင်းခြင်းဖယားမငင်းဘူးဆိုတာတွေ့ရတယ်။အာမင်။တခြားလေးကယူဆိုင်ကြည့်ရိုးရိုးဆူတောင်းခြင်းတတ်တတ်မဟုတ်ဘူးနော်တခုခုနဲ့တွဲမှဖခင်မငင်းတာနော်သဘောပေါက်တယ်နော်တခုခုနဲ့တွဲနေရမယ်နော်ကျွန်တော်တန်ကြားတဲ့ကဘာလုံးပေါ်မှာဘယ်နာကနားထောင်နားထောင်တင်းရဲ့ဆူတောင်းခြင်းကဘာနဲ့တွဲနေလဲလို့ပြန်စစ်ရမယ်အဲ့ဒါနဲ့ဖခင်မငင်းနိုင်တဲ့ဆူတောင်းခြင်းနဲ့ဆူတောင်းတတ်ဖို့တဲ့ဖခင်ကောင်းချီးပေးပါစေအဲ့ဒီတော့ကော်နေလီယက်ဆူတောင်းခြင်းကဘာနဲ့တွဲနေလဲဆိုတော့အကျင့်နဲ့တွဲနေတယ်စွန့်ကြဲပေးကမ်းခြင်းနဲ့တွဲနေတယ်အဲ့ဒါကြောင့်ဖခင်မငင်းဘူးတဲ့အောင်မေ့စရာဖို့တက်ပြီတဲ့ဆူတောင်းယွန်တစ်ခုပဲမဟုတ်ဘူးအကျင့်နဲ့ရောနေတာပေါ့အကျင့်နဲ့တွဲနေတာပေါ့ဒါကြောင့်တင်းရဲ့ဆူတောင်းခြင်းကိုနံပါတ်၁တစ်ချက်ဖယားမငင်းတဲ့ဆူတောင်းခြင်းနဲ့ဖယားမငင်းနိုင်တဲ့ဆူတောင်းခြင်းဖြစ်ဖို့ဆိုရင်နံပါတ်၁အကျင့်နဲ့တွဲနေတဲ့ဆူတောင်းခြင်းဖြစ်ဖို့လိုတယ်အာမင်အကျင့်နဲ့တွဲတဲ့ဆူတောင်းခြင်းဒါကြောင့်တော့ကိုကပြန်တတိထားမယ်ကိုရဲ့တက်တာလေနော်အဲ့ဒါကြောင့်ဒီနေ့ကျွန်တော်အတ္တတာကတင့်ကိုဖျားသခင်ပေးထားတဲ့အရာတွေကိုနော်တင်တကယ်စွန့်ကြဲသလားဒါလေးလည်းကျွန်တင်စဉ်းစားရမယ်ပထမတစ်ချက်ပေါ့တင်ဆယ်ဖို့တဖို့တော်လကောင်ဆယ်ဖို့နှစ်ဖို့တော်လကောင်ဆယ်ဖို့သုံးဖို့တော်လကောင်ဆယ်ရဲ့သားဖို့တော်လကောင်ပေးပင့်ပေးထိုက်တဲ့နေရာမှာတင်ပေးရလားအဲ့ဒါတွေကိုတင်မပေးဘဲနဲ့တင်စုပဲတောင်းနေတော့ဖျားကမထူးနားလည်မယ်နော်ဖျားမထူးကော်နီလီကစွန့်ကြဲပေးကမ်းခြင်းနဲ့ပေါင်းလိုက်တဲ့ခါကျတော့ဖျားကတအားလက်ခံအဲ့ဒီတော့ဆိုလိုတာကဒါကြောင့်အကျင့်နဲ့တွဲရမယ်အကျင့်နဲ့တွဲရမယ်ဒါကြောင့်တင့်ရဲ့ဘဝကိုပြန်စဉ်းစားမယ်တင့်ကိုဖျားပေးထားတဲ့ကောင်းကြီးမင်္ဂလာတွေထဲကနေတင်ပေးတင်ပေးထိုက်တာတွေကိုပေးရလားအဲ့ဒါကြောင့်အဲ့ဒါကိုနံပါတ်၁တတိထားပါဆုတောင်းတာပဲဆရာကြီးဘာလို့မကြရတာလဲဆရာတို့တောင်းတာတော့ရတယ်ကျွန်တော်တို့တောင်းတာတလောက်ကြပြီဘာလို့မရတာလဲပြန်တတိထားအောင်အကျင့်နဲ့တွဲရလားနော်ကိုကဒါကြောင့်စမ်းစာမှာပြောတယ်အခွန်ကိုပေးထိုက်တော်သူကိုပေးအတုပ်ကိုပေးထိုက်တော်သူကိုပေးတယ်ပေးတဲ့နဲ့သူကိုနော်ပေးလိုက်တဲ့ရှိရသားနဲ့မရှိသေးဘူးနော်လို့မပြောနဲ့တင်သူများစီကယူထားတယ်ဆိုရင်ပြန်ပေးတဲ့နဲ့ပေးနိုင်တဲ့အစွမ်းရှိရင်ပေးလိုက်အာမင်တူစိတ်မဆိုးသွားနဲ့နော်စိတ်မဆိုးသွားနဲ့ဘာဖြစ်လို့လဲဆိုတော့တင်ကပေးရမှာပဲလေအဲ့ဒါကြီးကိုမပေးချင်တော့ယူတော့ကတော့ယူထားပြီးမှပေးတဲ့ခါကျမပေးချင်ပဲနဲ့ပေးနိုင်ရသားနဲ့မပေးပဲတိန်ထားတာကိုတင်အဲ့လိုဖြစ်တယ်ဆိုရင်အဲ့ဒီအချက်နဲ့မတွဲဘူးဆိုရင်တင်ရမယ့်အရာအများကြီးကဟိုမှာမလာနိုင်ဘူးကြားပါစေတင်ရမယ့်အရာအများကြီးကဒီမှာနည်းနည်းလေးပေးတဲ့ဟာကိုပေးလိုက်တာနဲ့ဟိုမှာဒလဟောလာဖို့ရှိတယ်ဟာလေလုယာလာဖို့ရှိတယ်အဲ့ဒီအချင်းနဲ့တွဲအာမင်ဒါကြောင့်ယာကုပ်မှာပြောလေတင်အလုအားသူများကိုအလုခိုင်းပြီးမှအခမပေးဘဲနဲ့မွှေ့နဲ့တဲ့အခမပေးစင်ရသားတွေကတင်လို့အခရတဲ့နဲ့ဟာကိုတင်ကခေါင်းပုံဖြတ်သွားရင်တဲ့ငါဒီတဲ့အဲ့ဒီစင်ရသားရဲ့အော်ဟစ်ပါအခကငါ့ကိုအော်ရတယ်နော်ဆိုလိုတာကနားလေတယ်နော်ချစ်တော်သားသမီးအားလုံးတင်ဖျားလူဖြစ်တဲ့အတွက်ကြောင့်ဖျားပြောတဲ့စကားတင်နားလေမှာပါတင်ဘဝအแทမှာပေးတင်တာတခုမှမချန်သားနဲ့အကုန်ပေးလိုက်အဲ့ဒါဆိုရင်တင်ဆုတောင်းတာကိုဖျားရှင်နားထောင်မယ်ကိုယ်ဇနီးကိုပေးတင်တဲ့ချစ်တင်တာကိုချစ်လိုက်ကိုယ်သားသမီးကိုကျွေးတင်တာကျွေးကိုယ်အမေစကားနားထောင်တင်တာနားထောင်အမေကိုယိုတင်တင်တာအဖေကိုယိုတင်တင်တာယိုတဲ့ကိုမိဘလူကြီးမိဘကိုကျွေးတင်တာကျွေးအဲ့ဒါတွေကိုအမေစကားအဖေစကားဆရာသမားစကားအကျင့်တော့ကျွန်တော်တို့မယူသေးပဲနဲ့ဖယားနာမှာတအားတောင်းနေတာအဲ့လိုတောင်းတဲ့အတွက်ကြောင့်အကျင့်နဲ့မတွဲတဲ့ဆုတောင်းခြင်းကဖယားငင်းနေတယ်နားလည်မယ်နော်ဒါဆိုရင်နံပါတ်၁ဘာနဲ့တွဲရမလဲအကျင့်နဲ့တွဲတဲ့ဆုတောင်းခြင်းဖြစ်ရမယ်ဟာလေလုယာဒါကြောင့်ရှင်မသက်ခရစ်ဝင်ခန်းကြီး၁၈မှာယေရှုဘာပြောလဲမင်းနဲ့လူတယောက်ကအကျွေးတသိန်းတင်တယ်။သူအတသိန်းကမဆက်နိုင်တော့တထင်းသားမှာပြည့်ဝတဲ့ခါမှာအဲ့ဒီမင်းကဘာလို့လဲလဲဆိုတော့ခွင့်လွတ်လိုက်တယ်ကဲခွင့်လွတ်တယ်တဲ့။သူသွားတော့သူ့ကိုအကျွေးတရားပဲတင်တာလူတယောက်။တွေ့တဲ့ခါမှာငါအကျွေးတရားပေးလို့ပြောတော့ဟိုတယောက်ကတောင်းပါပါတယ်ကျွန်တော်ပေးပါမယ်ဆိုတော့လက်ဘေးမြစ်ပြီးမှဖမ်းပလိုက်တယ်လို့ပြောတာ။အိုးကျန်းစာဖတ်ကြည့်။အရင်ခေတ်တုန်းကငွေဆိုတော့တရားဆိုတာတော်တော်များတာပေါ့။ဖမ်းပလိုက်တော့တထင်းကြတော့တထင်းကိုသွားပြောပြတော့တထင်းကစိတ်နာတယ်โอ้งาอจุ้ยตะไถ่หนองหลุดตาตูก็ตะยาတော့မလွတ်တင်ဘူးလားတဲ့ဖန်းစားအိုက်ကောင်နဲ့တင်တို့ဒီလေတဲ့ညီကိုကိုစိတ်နှလုံးပါလဲအပြစ်မလွတ်လေတဲ့တွလားရှမတဲခရိခန်းကြီးဆက်ရှင်တော့
အပိုင်ငယ်35တော့ဖတ်ကြည့်လိုက်နော်အဲ့မှာစိတ်နှလုံးပါလဲအပြစ်မလွတ်လင်ကောင်းကင်ဘုံနဲ့ရှိတော်မူတော့တင်းတို့ဘာတွေထိုးတို့တင်းတို့ကိုစီရင်လက်တဲ့ဆိုလိုတာကအကျင့်ပါရမယ်တင်းဖယားအရာစုတောင်းတာမှန်တယ်ဒါပေမဲ့တင်းခွင်းလွတ်တင်တာကိုအရင်လွတ်လိုက်အာမင်အဲ့ဒါကိုပြောတာအကျင့်နဲ့တွဲစုတောင်းချက်ကစုတောင်းချက်တစ်ခုတည်းဖယားစိတ်ဝင်စားဘူးအကျင့်နဲ့တွဲတဲ့စုတောင်းချက်ဖယားစိတ်ဝင်စားတယ်ဒါကြောင့်ရှမတဲ့ခရစ်ခန်းကြီးကအပိုင်ငယ်23 24မဿဲ9 23 24နော်ဖတ်ကြည့်တင်ဒီယေရှုနှုတ်ကထွက်တယ်တင်ဒီပူဇော်တကာကိုယူလာတဲ့အခါမှာတဲ့ညီအကိုနဲ့အပြစ်တင်ဆရာရှိတယ်ဆိုရင်တဲ့ပူဇော်တကာကိုထားခဲ့တယ်ညီအကိုနဲ့အသင့်တင်ဖြစ်အောင်ပြန်သွားပြီးမှပြုတ်ပြီးမှပြန်လာပူဇော်တဲ့ဟာလေလုယာဆိုလိုတာကတောင်းပန်တင်တာအရင်ပြန်သွားတောင်းပန်လိုက်စုမတောင်းခင်ခွင်းလွန်တင်တာအရင်ကိုယ်ထဲကသူ့ကိုလွတ်လိုက်ပြီးမှစုတောင်းတဲ့ငါလက်ခံမယ်တဲ့ဟာလေလုယာအကျင့်နဲ့တွဲတဲ့ဆုတောင်းခြင်းကိုဖခင်ဘယ်တော့မှမငင်းဘူး။တဲ့အကျင့်နဲ့တွဲတဲ့ဆုတောင်းခြင်းဖြစ်ပါစေ။နံပါတ်၁အချိန်တိတ်ကြမှာဆိုလို့ခက်မြန်မြန်ပြောမယ်နော်။နားထောင်တဲ့သူတွေအဆုံးထိနားထောင်ပေးပါ။တင့်အတွက်ကောင်းကြီးဖြစ်မယ်။တင့်ဘာနဲ့ဆုတောင်းနေတယ်လဲ။သူများကိုချီနှောင်ပြီးတောင်းနေတယ်လား။ဒါကြောင့်မရလား။ပေးတင်တာတွေဆေဖို့တဖို့တွေအလူတော်ငွေတွေပူဇော်တက်ကားတွေဆေဟောဆက်ကပညာတရားနဲ့ဆေဖို့တဖို့ပဲပြောနေပါလား။မဟုတ်ပါဘူး။ဖခင်သခင်တင့်ကိုနိုးဆော်တာတွေကိုတင့်ပေးထားတဲ့ဘန္တာတွေကိုမပေးဘဲနဲ့တင့်တေတိတ်ပြီးမှဆုတောင်းနေတလားမရဘူးမိဘကိုမယိုတေပဲဆုတောင်းနေတာမရဘူးနော်ဒါဆိုရင်အချစ်နဲ့တွဲတဲ့ဆုတောင်းခြင်းဖြစ်ဖို့အတွက်အရောက်တိုင်းကိုဖျားမဆားပါစေနံပါတ်1ပြောမယ်ဟေစကိကဒီလိုနော်400ဓမ္မရာဇဝင်စတုဒ္ဓဆောင်အခန်းကြီး20အပိုင်ငယ်1ကနေ3ကိုဖတ်ကြည့်လိုက်ဟေစကိမင်းကြီးဆိုတာတွေ့ရဟေစကိမင်းကြီးကဘုရင်နော်ယူဒအတိုင်းပြည်ရဲ့ရှင်ဘုရင်နော်အဲ့ဒီဘုရင်ကအနာဖြစ်နေအဲ့ရမှာလဲနေတဲ့အခါမှာ Prophet Hesaya Hesaya နဂတိကျမ်းကိုရေးတဲ့ Prophet Hesaya လာတယ်။လာပြီးပါလာပြောလဲဆိုတော့ထာဝရဘုရားမိန့်တော်မူသည်ကတဲ့ကိုယ်အိမ်အမှုကိုစီရင်တော့တင်ဒီအသက်မရှင်ရအမှန်တင်ရမယ်တဲ့။ထာဝရဘုရားလာပြောတယ်။မင်းအာနာလွဲတင်တာတွေလွဲတဲ့အမွေခွဲတင်တာတွေခွဲမင်းတည်ချင်ရောက်ပြီတဲ့။ဟော။ကွေးတော့လည်းမဆန့်ဆန့်တော့လည်းမကွေးဆိုအဲ့ဒါပြောတာ။တည်ချင်ရောက်ပြီဆိုတော့ဖျားစကားဆိုတာယက်တရားနဲ့လည်းမပြစ်နိုင်ဘူးလေဖျားကောင်းကင်နဲ့မြေကြီးငါမတီတော့လည်းငါစကားတီတယ်ပြောတာဟုတ်အဲ့ဒီတော့တေရမယ်လို့ပြောတဲ့ခါမှာတဲ့ကျမ်းစာဖတ်ကြည့်လိုက်ဟေစကိတီတဲ့ဟေရှာယအဖင်ဖျားမိတ်တဲ့အတန်ကြားတဲ့ခါဒီမှာနော်ထယံတို့မျက်နာလှဲ့၍အသေးပဲရှိတယ်အဲ့စကားထယံတို့မျက်နာလွှဲ့ပြီးအိုးထောက်ရဖျားတဲ့အကျွန်ုပ်ဒီရှေ့တော်မှာစုံလင်သောနှလုံးသားနဲ့ကျင့်နေကြောင်းကိုအောင်းမိပါ။ तू အတီတော့မယ်ဆိုတော့ तू ပါစမှာ तू တာခံစားလုံးလို့လေကျွန်တော်ကောင်းတာကျင့်တာကိုတတိယပါအောင်လို့ तू ဒီအလုံးငိုကြွေးတယ်တဲ့ဟုတ်လား။ငိုတာဘယင်ကြီးတိတ်ခါမဆဲဘူးဘသူကမှဂယူမဆိုင်ဘူးနယံဘက်မျက်နှာလှဲ့ပြီးငိုတာ။အိုးငိုတာငိုတာအဲ့ရထဲမှာလုံးငိုကြွေးတာ။ဆိုလိုတာကတွေ့လား။တေရတော့မယ်ဆိုတော့ तू မြည်ကြတာပေါ့နှလုံးကြေကွဲတာပေါ့နှလုံးချေကွဲတာအဲ့လိုနှလုံးချေကွဲတဲ့ဆုတောင်းတန်ကိုဖခင်မငင်းဘူးဟာလေလုယာနောက်တစ်ချက်ကပါလဲနံပါတ်2နှလုံးချေကွဲခြင်းနဲ့တွဲနေတဲ့ဆုတောင်းခြင်းဖခင်ဘယ်တော့မှမငင်းဘူး praise the lord တင်အခန်းထဲမှာငိုနေတယ်မလားတင်ငိုတာဘယ်သူမှမတွေ့ဘူးမလားဖခင်တိတ်နေတတ်တယ်အဲ့ဆုတောင်းခြင်းအာမင်နှလုံးချေကွဲတဲ့ဆုတောင်းခြင်းဖခင်ဘယ်တော့မှမငင်းဘူးသားသမီးတို့စကလုံးတော့မထွက်ဘူးတခါတလေငိုတာမပြောတတ်တော့ဘူးအဘလို့အဲ့ဒီဆူတောင်းတာမငင်းဘူးမျက်ရည်များစွာကျတယ်နော်ထယံပဲမျက်နှာလှဲ့တယ်ဆိုတာသိတယ်မလား तू ကဘယင်လေဘယင်တော်မှ तू အသက် तू မကယ်နိုင်ဘူး तू तू အာကိုမလဲလူတွေပဲမျက်နှာမလဲတော့ဘူးစေတမားပဲမျက်နှာမလဲဘူးတယောက်ယောက်ကအာမကိုတော့ဘူးဖယားရဲ့ကိုတော့ကိုပဲအာကိုတယ်ကိုတော့ကျွန်တော်ကိုကယ်မရမယ်ဆိုပြီးမှဖယားပဲမျက်နှာလှဲ့ပြီးအလုံးကိုကျွေးတယ်အဲ့ဒီချိန်မှာဟေရှာယကပြောပြီးပြန်သွားတာတည်င်းကောင်းမဟုတ်ဘူးလေနော်ဘယင်ကိုတရမယ်လို့လာပြောပါတယ်ဆိုမှဘယင်ကခေါက်ကော်ဖီတောက်အင်းလို့တော့ပဲပြောတော့မလဲဘာလို့ဆိုတေမဲ့စကားဟောတယ်ဆိုတော့ချက်ချင်းပြန်မော့ဘသူမှသူ့အဲ့မခံတော့သူလဲပြန်သွားတာပြန်သွားတော့ចန်းစာကဘာပြောလဲနန်းတော်အလေတကားတိုင်လို့ပဲရောက်သေးတယ်တဲ့နန်းတော်အကြီးကြီးလေအရှိကြီးလေဘယင်ကိုပြောပြီးပြန်သွားတာနန်းတော်အပြင်တော်မရောက်သေးဘူးထောက်ရဖျားရဲ့နှုတ်ကပတ်တော်ပြန်လာတယ်ဖျားရဲ့နှုတ်ကပတ်တော်နာပြီးမှဟေရှာယကိုဘာပြောတယ်လဲဆိုတော့ငါဘိုလ်ချုပ်နေမန်ကိုပြန် sorry ငါဘိုလ်ချုပ်ဟေစကိကိုပြန်တော့ပြောလိုက်တဲ့ကျွန်တော်တစ်ချက်လေးဖတ်ပြပါမယ်ချစ်တော်သားသမီးတို့အခန်းငယ်9နဲ့6 9နဲ့6တိတ်ရေးကြည့်တယ်เนาะအဲ့ဒီမှာ
သူအဲ့လိုမြငိုပြီးဆုလဲတောင်းလိုက်ရောအမဟေစကီထံတို့တွားပြီးမှာတဲ့တင့်အဘဒါဝိဒ်ဘုရားသခင်ထာဝရဘုရားမိန်တော်မူသည်ကနားထောင်ပါတင်ဤပထနာစကားကိုငါကြားပြီမင်းဆုတောင်းတာငါကြားတယ်တဲ့ထပ်ပြောမယ်အရေးကြီးတဲ့ချက်ရောက်လာပြီတင်ဤမျက်ရည်ကိုလည်းငါမြင်ပြီတဲ့မင်းနှလုံးကြေကွဲပြီးငါ့ကိုနှလုံးသားထဲကနေအဘကဲပါလို့ဩရာကိုငါမြင်နေတဲ့နော်ဖယားကကြေကွဲနေတဲ့နှလုံးနဲ့ဆူတောင်းခြင်းတွဲနေတာကိုပဲတော့မှမမြင်ဘူး။ဟာလေလုယာ။ဒါကြောင့်ခိုင်မာတဲ့စိတ်နှလုံးနဲ့ဆူမတောင်းနဲ့။ငါတောင်းကြည့်မယ်လေမရလည်းပဲတတ်နိုင်မှာမပြောနဲ့။ကြေကွဲတဲ့နှလုံးသားနဲ့အဘလို့အသွင်းထဲကခေါ်တဲ့ဆူတောင်းတာဖြစ်ပါစေ။ဖယားမမြင်ဘူး။ငါတောင်းကြည့်မယ်လေဆိုတာမလုပ်ရဘူးနော်။အဲ့ဒီတော့မင်းမျက်ရည်ငါမြင်တယ်တဲ့။တုံးရလုံလို့ရှင်မင်းအနာပြောက်ပြီးမှဗိမ္မာန်တော်ပေါ်မှာငါ့ကိုဆူတောင်းရမယ်တဲ့။မင်းအသက်ကိုငါ35နှစ်ထပ်ပေးမယ်။ hallelujah မင်းကိုငါမတေခိုင်းတော့ဘူးတဲ့35နှစ်မကြောက်တော့နန်းတော်အပြင်မရောက်သေးဘူးဖခင်ချက်ချင်းပြန်ပြင်ပြောတာဒါကြောင့်ကျွန်တော်ပြောတယ်ဖခင်စကားကိုဘယ်သူမှဖခင်ရဲ့အကြံစီကိုဘယ်သူမှမတားနိုင်ပေမဲ့လူတားနိုင်တယ်လို့ကျွန်တော်ပြောတာနားလည်မယ်တဲ့လူရဲ့စန္ဒကိုဖခင်လိုက်လျောတယ်နော်ဒါကြောင့်တချို့တလေကျွန်တော်ပြောတယ်ကိုစန္ဒဖခင်ကိုတင်ပြလို့ဖခင်ကကိုစန္ဒကိုဖျားလိုက်လို့ရတယ်နော်လို့ကျွန်တော်တမိုင်းကျန်းဆောင်အများကြီးတွေ့ပြီးပြီကျွန်တော်ဘုံကမှလည်းအများကြီးခံစားပြီးပြီအဲ့တော့ဟေစကီးရဲ့ဆုတောင်းတံကိုဖျားဘာလို့နှစ်သက်တာလဲဆုတောင်းခြင်းတစ်ခုတည်းမဟုတ်ဘူးနှလုံးကြေကွဲခြင်းနဲ့တွဲနေတဲ့ဆုတောင်းချက်ဖျားမငင်းဘူးချစ်တော်သားသမီးသင်ဆုတောင်းလာတာကြာပြီနှလုံးကြေကွဲခြင်းနဲ့မတွဲလို့မရဘူးနံပါတ်1နှလုံးကြေကွဲခြင်းနဲ့တွဲ50တခုမြောက်သောစာလံအပိုင်းငယ်1950ခုမြောက်သောစာနာပိုင်းငယ်19ဖယားသခင်နှစ်သက်တော်မူသောရစ်ကကျိုးပဲ့သောစိတ်ပေသည်ဖယားအရာနှစ်သက်တယ်ကျိုးပဲ့နေတဲ့စိတ်ကြည်ကွဲနေတဲ့စိတ်နှိတ်ချငိုကြွေးပြီးအာကိုရာမဲ့နေတဲ့စိတ်ကိုဖယားသိကြိုက်တယ်ဟာလေလုယာစဖမဲနားထောင်အိုးထောင်ရအိုးဖယားသခင်ကိုတော်ဒီကျိုးပဲ့ကြည်မွသောနှလုံးကိုညင်းပယ်တော်မမူတတ်ပါဖယားဒီကျိုးပဲ့ခြင်းမွားပြီးနှိတ်ချနေတဲ့စိတ်နှလုံးကိုဘယ်တော့မှမငင်းဘူးတယ်နော်မငင်းနိုင်တဲ့ဆုတောင်းခြင်းကကြေကွဲတဲ့နှလုံးသားနဲ့တောင်းတဲ့ဆုပဲဟာလေလုယာသင်ဘယ်နိုင်ငံမှာနေနေဘယ်ကဘာပဲရောက်နေရောက်နေဘာအလုပ်ပဲလုပ်နေဘယ်လိုပဲခံစားနေခံစားနေတိတ်ဆိတ်တဲ့အခန်းထဲမှာနှလုံးကြေကွဲစွာဖြင့်ပြောလိုက်အဲ့ဒီနေရာမှာဖယားထုမဲ့ချစ်တော်သားသမီးကျွန်တော်ဖယားလူပဲကျွန်တော်သိတယ်တခါတလေကျွန်တော်ဆုမတောင်းနိုင်တော့အောင်ကြေကွဲတယ်ဆုတောင်းဖို့စကလုံးမရှိတော့အောင်ကြေကွဲတယ်နော်အဘလို့ပြောတဲ့အခါဖယားလေချက်ချင်းထူးတယ်နော်ဟာလေလုယာအော်ကျွန်တော်သိသွားတယ်စကလုံးလတ်လတ်လေးဆုတောင်းတတ်မှငါအဘထူတာမဟုတ်ဘူးပဲစကလုံးတော့ပြောစရာမရှိတော့အောင်နာကြီးနေတဲ့အတ္တခိုကိုးရမဲ့နေတဲ့အတ္တအာကိုးရမရှိတဲ့အတ္တထဲကထွက်လာတဲ့ကြေကွဲခြင်းကိုဖယားမငင်းဘူးဟာလေလုယာဒါကြောင့်ယောနာအခန်းကြီးနဲ့ယောနာအနာဂတ်တိကျမ်းနော်အခန်းကြီးရေစည်တံဟောယောအောယောနာအခန်းကြီးနှစ်ကျွန်တော်ဖတ်ပြပါမယ်သားသမီးတို့အပိုင်းငယ်73အဝိကိုမဆုပ်ပဲနှလုံးကိုဆုပ်လျက်တင်းဤဘုရားသခင်ထာဝရဘုရားထံသို့ပြန်လာကြလောအဝိဆုပ်เสียမလို့ဘူးတဲ့နှလုံးကိုဆုပ်ပြီးပြန်လာဆိုလိုတာနှလုံးထဲမှာကြေကွဲပြီးငါစီလာတဲ့ငါဒီတဲ့ချစ်တနာချင်းမေတ္တာကရုဏာနဲ့ပြည့်စုံ၍စိတ်ရှည်သောသဘောအလွန်ကျေးဇူးပြုခြင်းသောသဘောအပြစ်ပေးခြင်းကိုနောင်တရတတ်သောသဘောရှိတော်မူ၏တဲ့ဟာလေလုယာဖခင်ပြောတယ်ကြေကွဲတဲ့နှလုံးသားနဲ့ပဲငါစီလာငါ့ကိုဆုတောင်းတယ်ငါခွင့်လွတ်တတ်တဲ့ဖခင်ဖြစ်တယ်ဘယ်တော့မှအပြစ်ပေးမယ်လို့ပြောရင်လည်းမပေးတော့တဲ့ဖခင်နောင်တရတတ်တဲ့ဖခင်လေဟာလေလုယာငါတနာတတ်တယ်တဲ့ချစ်တော်သားသမီးသင်ဆုတောင်းခဲ့တာနှစ်တည်းတအားကြပြီအဲ့ဒါနဲ့တွဲရလားနှစ်ချက်တော်တော်ကြာသွားပြီနော်နှစ်ချက်ငါးချက်ပြောမှပြောထားတယ်အခုတော့မှတော်တော်ကြာလာပြီသုံးချက်ဆက်ပြောလိုက်မယ်မြန်မြန်လေးဟာနာကဆုတောင်းတယ်ဘယ်လိုဆုတောင်းလဲသလားဟာနာကဘယ်လိုဆုတောင်းလဲဆိုတော့သူလဲဟိုဓမ္မရာဇဝင်ပထမဆုံးအခန်းကြီးတက်အပိုက်ငယ်တက်ကနေ30ထိဖတ်ကြည့်လိုက်ရင်ဘာတွေ့လဲဆိုတော့အီလာကာနာမှာမိမနှစ်ယောက်ရှိတယ်ဟာနာနဲ့ပိန်နေနဟာနာကကလေးမရဘူးခက်မြန်မြန်ပြောမယ်ဟာနာကကလေးမရဘူးကလေးမရတော့သူလဲသူ့ယောက်ျားကနှစ်တိုင်းနှစ်တိုင်းဖျားချောင်းသွားတယ်ဗိမာန်တော်သွားတယ်တဲ့
ဒါပေမဲ့တွားတိုင်းတွားတိုင်းမှာဟာနကိုရန်တူနှောက်ရက်တယ်တဲ့အမြုံမကလေးလကအတုံးမကြတဲ့မိမမျိုးမစစ်မိမအမျိုးမျိုးဆဲမှာပေါ့ငိုတယ်ငိုတယ်အဲ့ဒီဖျားချောင်းတွားပြီးပြန်လာတိုင်းဟာနငိုပြီးပြန်လာရတယ်ဒါပေမဲ့ကျန်းစာဖတ်ကြည့်လိုက်နော်အဲ့ဒီတနစ်တော့ဟာနဆူတောင်းတော့တာဘယ်လိုတောင်းလဲသလားကျွန်တော်ထင်ပါတယ်နော်သူကအခါတိုင်းလဲတောင်းမှာပါကျန်းစာကမှတ်တမ်းမတင်ထားဘူးတော်တော်ဖျားချောင်းတွားတယ်ဆိုတော့ဆုမတောင်းမဲ့ဘယ်နေမလဲတောင်းမှာပေါ့ဖျားတကယ်တမီးကိုတားရောက်ချပေးဒီမြုံနေတဲ့ဘိုက်ကိုကလေးမွေးစီပါတောင်းမှာပဲဒါပေမဲ့ဒီတစ်ခေါက်တော့သူဆုတောင်းတာပြင်လိုက်တယ်ဘလို့တောင်းလဲဆိုတော့တစ္ဆာဂတိနဲ့တောင်းတယ်ဟာလေလုယာဆုတောင်းတာပဲနော်နှစ်တိုင်းနှစ်တိုင်းတောင်းတာပဲနော်တစ္ဆာဂတိနဲ့တစ်ခါမှမတောင်းဒီတစ်ခေါက်တော့သူတစ္ဆာဂတိနဲ့တောင်းတာအပိုင်ငယ်7တိယဓမ္မရာဆွေပထမဆုံးအခန်းကြီးတိအပိုင်ငယ်7ကျွန်တော်ဖတ်မယ်သားသမီးတို့အိုးကောင်းကင်ဘုရားအရှင်သာဝရဘုရားကိုတော်ဤကျွမကိုမေးလျော့တော်မမူဘဲကိုတော်ကျွမဤဆင်းရဲခြင်းကိုကြည့်ရှုအောင်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလင်သူဤသပင်ရိတ်ခြင်းကိုအလင်းမပြုတသက်လုံးသာဝရဘုရားဤကျွံဖြစ်စေခြင်းကအကျွန်ုပ်အပ္ပါမိကျွမအပ္ပါမိဟုတစ္ဆာဂတိပြုလေ၏ဟာလေလုယာစုတောင်းတာဘုရားမကြဘူးပြောချင်တာကြားတော့ကြားတာပေါ့ညင်းတယ်ဒါပေမဲ့တစ္ဆာဂတိနဲ့တောင်းတဲ့ခါဖယားဟတ်ထိသွားတာကျမကိုတားရောက်ကြတာပေးတဲ့ဒီမြုံနေတဲ့ဘလုံးမကလေးမရနိုင်တဲ့ဘိုက်ကိုတားရောက်ကြပြီးမွေးတဲ့ကလေးကိုဖယားအမှုတော်ဆောင်ဖို့တသက်လုံးအမယ်တဲ့တစ္ဆာဂတိပြုတယ်ဖယားချက်ချင်းမဲ့စန်းစာအောက်မဲမှာပြန်ဖတ်ကြည့်လိုက်တော့အဲလိုဆုတောင်းပြီးပြန်သွားတဲ့ခါမှာထာဝရဖယားဒီအေလာကာနာကိုအောင်းမေ့တာဟာနာကိုအောင်းမေ့ပြီးမှတားရောက်ကြအဲ့နဲ့မှာပေးတာမွေးလာတဲ့ကလေးကိုဆူတောင်းရရတဲ့သားဆိုမှရှမွေလာလို့နာမည်ပေးတယ်ချစ်တော်သားသမီးဖယားမငင်းနိုင်တဲ့တတ္တိယဆူတောင်းချက်ကဘာလဲဆိုတော့တစ္ဆာဂတိနဲ့တွဲနေတဲ့ဆူတောင်းချက်ဖယားပေးကြတယ်ဟာလေလုယာချစ်တော်သားသမီးဖယားကတစ္ဆာဂတိနဲ့တွဲတဲ့ဆူတောင်းချက်ကိုလိုချင်တယ်နော်သုံးချက်ရှိသွားပြီနော်တစ္ဆာဂတိကျွန်တော်စီမှာလွန်ခဲ့တဲ့နှစ်20အစိတ်လောက်ကလင်မယားနှစ်ယောက်လာတယ်ယောက်ျားကကြော်ကြော်လို့ခေါ်တယ်မိန်းမကစာလာလို့ခေါ်တယ်မိလင်မယားနှစ်ယောက်အိမ်တောင်မကြခင်တော့သူမိန်းမကစီးပွားရေးလုပ်ကင်စားတော့အဆင်ပြေတယ်အိမ်တောင်လဲကြပြီးတော့ကျွန်တော်မိုင်းရှုမှနေတော့ကဘာမှလုပ်ကင်စားလို့အဆင်မပြေတော့ပတ်စံ1500လားမသိပဲကြံတော့တယ်သူကြံပြီးမှသူတို့လင်မယားနှစ်ယောက်ကဘာလို့စားမှမသိတော့လင်မယားနှစ်ယောက်ကျွန်တော်စီလာတယ်နော်လာပြီးမှပတ်စံ1500ကိုလေသူယောက်သူတို့လင်မယားနှစ်ယောက်တိုင်မင်မိလာတာ1500ကိုဘာလုပ်လဲဆိုတော့ဆရာတဲ့ဒီပတ်စံကျွန်တော်မိသားစုလင်မယားနှစ်ယောက်မှာအကုန်ပဲတဲ့ဒီပတ်စံပဲရှိတယ်ဆရာ1000လူမယ်တဲ့ကျန်တဲ့ပတ်စံကိုကျွန်တော်သုံးမယ်ကျွန်တော်တစ္ဆာဂတိပြုမယ်တဲ့ဟာလေလုယာကဲပြုဘာပြုမလဲကျွန်တော်အခုကြောက်ရှာမယ်သူကယတနာရှာတဲ့လူဆိုတော့လေတခါမှပြီးကြောက်မရတတ်ဘူးကျွန်တော်ကြောက်ရှာမယ်တစ္ဆာဂတိထားတယ်ကျွန်တော်ရတဲ့ပတ်စံကိုကျွန်တော်ကိုဖျားတခင်ကြောက်ကောင်းတခွင့်ပေးပါစေ7ပုံမှာ3ပုံကျွန်တော်ကောင်းကောင်းမှတ်မိတော့เนาะကျွန်တော်ကောင်းကောင်းနှစ်အစိတ်လောက်ဆိုတော့ကျွန်တော်ဆူတောင်းပေးတာကောင်းမှတ်မိတော့3ပုံ2ပုံလား7ပုံမှာ3ပုံလားသူပြောတာကျွန်တော်ပါမယ်အဲ့တော့ကျွန်တော်တာသနာလုပ်ငန်းမှာအေးဝင်ကလေးငွေသားလုံနေတော့ကျွန်တော်ညံလုံးပေါက်တွေဆူတောင်းအစားရှောင်နေဆူတောင်းတာသူမြင်တော့သူလာပြောတယ်အဲ့ဒါနဲ့ကျွန်တော်ကပြောတယ်ကဲညီကိုရော့မင်းပတ်စံ1000တော့ပြန်ရင်သွားလိုက်ဒါဖျားမလို့အရေးကြီးတာတစ္ဆာဂတိပဲလို့Hallelujah. ငါဆုတောင်းပေးမယ်။တစ္ဆာရာတည်ပါစေနော်။သူ့ကိုဆုတောင်းပေးတယ်။နှစ်ပတ်မကြောက်နှစ်ပတ်မကြောက်။နှစ်ပတ်မကြာဘူး။သူတတလို့မကင်ဘူးတဲ့ပတ်စံနေများစွာကြောက်တလုံးအောင်သွားတယ်။ Hallelujah. ဒါလက်တွေ့နော်။တစ္ဆာဂတိနဲ့တောင်းရင်ဖခင်မငင်းဘူးဆိုတာကျွန်တော်တွေ့တယ်။ Hallelujah. ချစ်တော်သားသမီးတို့ရိုးရိုးတောင်းလို့မရရင်ဖခင်ဘာကိုမငင်းနိုင်ဘူးလဲ။တစ္ဆာဂတိနဲ့တောင်းတဲ့ဆုတောင်းချက်ဖရားမငင်းနိုင်ဘူး။ဒါကြောင့်ဆုတောင်းချက်ပြင်ပလိုက်တခုခုနဲ့တွဲတဲ့ဆုတောင်းခြင်းဖြစ်ပါစေ။အာမင်။ကျွန်တော်ငငယ်တုန်းကတေမှုတေခင်းဖြစ်တယ်နော်။ကျွန်တော်ဖရားခေါ်တန်လဲနားမလဲဘူးလေ။ဆယ်ကျော်တက်လေးမှာတေတော့မယ်။ကျွန်တော်တေတော့မယ်ဆိုမှလူတွေကစောင့်နေကြတယ်။တေခံနည်းဖြစ်တဲ့အချိန်မှာကျွန်တော်ဖရားကိုတခုစိတ်ခေါ်တယ်။ကျွန်တော်ဂတိပေးတယ်ဖရား။အဲ့ရထဲမှာလဲနေတာ။ကျွန်တော်ဂတိပေးတယ်ဖရား။ကျွန်တော်ကိုအသက်ရှင်ခွင့်ပေးရင်ကျွန်တော်အမှုတော်ဆောင်မယ်ဆိုမှအိပ်ပျော်သွားတယ်။ချက်ချင်းချမ်းပါအာမင်ဒါမှလူကကလေးဆိုတော့မသိဘူးလေကိုယ့်ကိုတိဆောက်တဲ့လူလည်းမရှိဘူးအဲ့ဒါနဲ့တခါပြန်မိတော့ရောချမ်းပါတော့ပြန်မိတော့နောက်တစ်နေ့အဲ့ဒီအချိန်မှာအဲ့လိုပဲတေခံနေပြန်ဖြစ်တယ်ပူဆူးသွားတယ်
အဲ့ဒီနေ့မှလည်းကျွန်တော်ပြန်တတိရတယ်အသက်ထွက်တော့မယ်ကိုတော်ကျွန်တော်ဂတိပေးပါလေအမှုတော်ဆောင်မယ်တစ်ခါပြန်ချမ်းသာသွားတယ်ဂတိပေါ်မှာဂတိပြန်ပေးတာပေါ့နော်နဂတိဘာဆိုငယ်တော့ဖျားခွင့်လို့တယ်လေအခုဆိုတော့ခွင့်လို့မှာမဟုတ်ဘူးအဲ့ဒါနဲ့တစ်ခါလူပြိုပေါက်ဖြစ်လာတဲ့အထိအမှုတော်တတိမရပြန်ဘူးဒီတစ်ခေါက်တော့ဖျားအသေးတန်ဆုံးပါဒီတစ်ခေါက်တော့တော်တော်လနဲ့ချီချအောင်တေခံနေဖြစ်တယ်ရွာလယ်မှာခေါင်းလောင်းထိုးရင်ရောဆက်သေးပြီလားလို့ပဲလူတိုင်းထင်နေတဲ့ဒါမဲ့ကျွန်တော်ဖျားကိုစင်ခေါ်တယ်ဒီတစ်ချိန်တော့ကျွန်တော်ခွင့်လို့ကျွန်တော်တကယ်ဂတိပေါ်မှာဂတိပေါ်မှာနောက်ထပ်ဂတိတစ်ခုထပ်ပေးတယ်နော်ကျွန်တော်မှုတော်ဆောင်မယ်ပြန်ချမ်းပါတယ်ဒီနေ့ကျွန်တော်မှုတော်ဆောင်ဟာလေလုယာမိတ်ဆွေတစ္ဆာဂတိနဲ့တောင်းအာမင်ဒါကြောင့်ဒီလိုသုတောင်းတင်တယ်နော်ယောဂါဖြစ်တဲ့သူတွေဒီလိုတောင်းတင်တယ်ကိုတော်ကျွန်တော်ကိုအသက်ရှင်ခွင့်ပေးမယ်ဒီယောဂါကိုဖယ်ပေးရင်အဲ့လိုတောင်းကျွန်တော်ဘလို့ဆိုတာဘလို့အသက်ရှင်မယ်ကိုတော်ကိုပဲကိုးကွယ်မယ်တရရရကိုတော်ကိုပဲကိုးကွယ်မယ်အာမင်တစ္ဆာဂတိကိုဖယားမငင်းဘူးဒါကြောင့်ကျွန်တော်ဆက်မပြောတော့ဘူးเนาะကိုယ့်ကိုယ် application ဆက်ဆွဲသွားလိုက်တော့တင်ပေါ်မှာမဘာတောင်းတင်လဲဆိုတော့ဝိညာဉ်တော်အခုစကားပြောနေတယ်မလားတစ္ဆာဂတိနဲ့ဒါမဲ့တစ္ဆာဂတိထားရင်เนาะတစ္ဆာဝိဖြေเนาะမဖြေရင်အန္တရာယ်ရှိတယ်เนาะအဲ့ဒါတိတ်ကြောက်စရာကောင်းတယ်တစ္ဆာဂတိထားတဲ့အတိုင်းတစ္ဆာဝိကိုဖြေလို့တဲ့ခရီးကတစ္ဆာနဲ့ညတစ္ဆာတရားနဲ့ကိုယ်ကွယ်မယ်ဆိုတော့ဘာလို့ပြောတာလဲနာဝိညာဉ်၎င်းတစ္ဆာနဲ့၎င်းကိုယ်ကွယ်မယ်ဆိုတော့ the truth တမန်တရားနဲ့ကိုယ်ကွယ်မယ်တစ္ဆာလည်းဟုတ်တယ်တမန်တစ္ဆာဆိုတာကเนาะဒါကြောင့်ဖယားတခင်ကိုတစ္ဆာနဲ့ဆုတောင်းရတစ္ဆာပြုတ်ပြီးဆုတောင်းရဒါကြောင့်ကျွန်တော်ဖယားနာမှာတစ္ဆာနဲ့ပြုတ်ပြီးမှဆုတောင်းတာအများကြီးတချို့ကဒီလိုဆုတောင်းတယ်သူ့မှာယောဂါရှိတော့သူဒီလိုတောင်းတယ်ဖယားတခင်နဲ့ကျွန်တော်ကိုဒီယောဂါတာဖယ်ပေးမယ်ဆိုရင်ဖယားမကြိုက်တဲ့အရာကျွန်တော်မလုပ်တော့ဘူးတဲ့တပတ်မကျော်ပျောက်သွားတယ်အာမင်အဲ့ဒါလည်းကျွန်တော်သူ့ပြောတယ်မှန်တယ်မင်းဆုတောင်းတာပျောက်ပြီလို့မင်းယောဂါတကယ်ပျောက်ဘာဖြစ်လို့လဲဆိုတော့ဖယားကတစ္ဆာဂတိနဲ့ဆုတောင်းတာကိုတိတ်ကြိုက်နံပါတ်၄ဒိုင်ရင်လာဆူတောင်းတယ်ဘယ်လိုတောင်းလဲဒိုင်ရင်လာအခန်းကြီးနှစ်ဒိုင်ရင်လာအခန်းကြီးနှစ်အပိုင်းငယ်အာတစ်ကနေဖတ်လိုက်ရင်ဘာတွေ့လဲဆိုတော့ဒိုင်ရင်လာအခန်းကြီးနှစ်အပိုင်းငယ်တစ်ကနေ7နှစ်အဲ့ဒီမှာဖတ်တဲ့အခါမှာကျွန်တော်တို့အားလုံးဥပမာလေးတွေနဲ့ပြောရင်ပုံနားလည်တဲ့အတွက်ကြောင့်ဥပမာလေးတွေနဲ့ပြောတာပါဒိုင်ရင်လာအခန်းကြီးနှစ်အပိုင်းငယ်တစ်ကနေ7နှစ်ကိုကြည့်တဲ့အခါဘယင်နေပုခ္ခနေစာမင်းကြီးအိမ်မက်မက်တယ်လက်နိုးတာအိမ်မရဘူးလက်နိုးတော့သူ့တိုင်းပြည်မှာပညာရှိအပေါင်းခေါ်ပြီးမှသူအမိန်ပေးတယ်ခါလက်တဲ့အတပေတင်အတပညာရှိအားလုံးကိုသူပြောတယ်ငါညတော့ငါကြောက်စရာကောင်းတဲ့အိမ်မက်မက်တယ်တဲ့ငါဆက်တော်ခေါ်လို့မရဘူးတဲ့ဒါကြောင့်ငါမက်တဲ့အိမ်မက်ကိုပြောအတိတ်ပဲကိုပြောတယ်ဘယင်ပြောတယ်မေခွန်ကြာပညာရှိတွေကပြောတယ်မဟုတ်ဘူးရှင်မင်းကြီးတဲ့ဘယ်ဘယင်မဲဖြစ်ဖြစ်တလောက်တကူကြည့်ရင်လည်းဒီလိုမေခွန်မမေ့တတ်ဘူးတဲ့မက်တဲ့အိမ်မက်ကိုပြောတဲ့ကျွန်တော်အတိတ်ပဲပြန်ပေးမယ်တဲ့မဟုတ်ဘူးတဲ့ဘယင်ကမင်းတို့ပညာရှိတယ်ဆိုရင်ငါညတော့ငါဘာအိမ်မက်မက်တယ်ဆိုတာပြောအတိတ်ပဲလဲပြောတဲ့ဒါမှငါယုံမယ်တဲ့ဘယင်ကလက်တွေ့သမားလေးအဲ့ဒါနဲ့ဘယ်အရှင်မင်းကြီးမှတကူကြီးတော်လဲတဲ့ပညာရှိလို့ကိုဒီလိုမမေ့တတ်ပါဘူးတဲ့ဖယားမှတပါလူမဖြစ်နိုင်ဘူးလို့ပြောလိုက်တဲ့ခါကျတော့ဘယင်ဒေါတာချောင်းချောင်းထွက်ပြီးအမျက်ထွက်ပြီးမှတပ်လိုက်တဲ့အကုန်ဖန်တက်စမ်းတဲ့ဘာပညာရှိတယ်မလို့ချင်ဘူးတဲ့အကုန်ဖန်တက်ဒီကောင်လူလိန်နေပဲမင်းတို့ဟာလိန်လိန်လိန်လက်ကောက်ချစ်တော်သဘောရှိရတစိတ်တဝဉဉ်တီငါ့ကိုလက်စားချင်တယ်ဆိုတော့ငါသိတယ်တဲ့တပ်လိုက်တဲ့အဲ့ဒါနဲ့ဒီမနောချက်ချင်းမဲ့တိမ်မှုတိခင်းရောက်လာတော့အကုန်ဖမ်းပြီးတတ်မလို့လို့တော့ဒိုင်ရင်လာကအဲ့ဒီအချိန်မှာအသက်18နှစ်16နှစ်ကျော်ပဲရှိသေးတယ်။18နှစ်ဝင်းကျင်ပဲဒါတမိုင်းပညာရှင်အားလုံးကကျွန်တော်တို့သိရတယ်။အဲ့လောက်ရှိတဲ့ကလေးလေးကအဲ့ဒီနန်းတော်မှာ6လရှိပြီပညာတားတော်လို့ပညာတက်ဖြစ်ဖို့အတွက်သူတင်နန်းတက်နေတာ။ကျန်းစာမှာဖတ်ကြည့်ဒိုင်ရင်လာနဲ့တဲ့သူ့ရဲ့အပေါင်းဖော်တို့ကိုလည်းတက်ဖို့ရန်ရှာကြနေတဲ့။ဘရင်အမိန်ဆိုတာကအာနာရှင်လေတဆိုရင်ဘသူမှပြန်ပြောလို့မရတပဲအဲ့တော့တတ်မဲ့စီရင်ထဲမှာဒိုင်ရင်လာလည်းပါရောသူတငယ်ချင်း၃ယောက်ရှာတဲ့မေရှက်ဘင်းဒနီကိုလည်းပါရောအဲ့တော့ဘရင်အမိန်ကဘာလို့ဒီလောက်လင်မြန်တာလဲတဲ့နော်အပိုင်ငယ်73ကနေဖတ်ပြမယ်ထိုအမိန်တော်ဆင်းဆိုရဒိုင်လာနဲ့သူဤအပေါင်းဘော်တို့ကိုတတ်ချင်းကရှာကြတော့တဲ့14နဲ့15ကိုဖတ်မယ်နော်ဒိုင်ရင်လာကရှင်မင်းရှင်ဘယင်ဤအမိန်တော်ဒီအဘဲကြောင့်ဤမြလောက်လင်မြန်တနည်းဟုဘာဘလုံပညာရှိတို့ကိုပယ်ဖြတ်ခြင်းကထွက်သွားသောကိုယံတော်မူအာရှုပ်ကိုတတိပညာနှင့်မေးမြန်း၍အာရှုပ်ဒီထိုအကြောင်းအရာကိုကြားပြောလေ။ဘာဖြစ်လို့ဘယင်ကချက်ချင်းကြီးငါတို့ကိုတတ်ဖို့ရှာတာလဲဆိုတော့အာရှုပ်ကပြောတယ်စိတ်မကောင်းပါဘူးတဲ့။မင်းညာဘယင်မဲ့တဲ့အိမ်မက်ကိုပညာရှိဆိုတဲ့သူတွေကမဖြေနိုင်လို့ဘယင်တတ်ခိုင်းလို့မင်းလည်းပါတယ်တဲ့။ဒိုင်းလာဘာမသိဘူးအိမ်မနေတာ။အဲ့ဒါနဲ့ဒိုင်းလာကြားလဲကြားရောအရေးကြီးတယ်16အ
ပိုင်26ဒိုင်လာဒီနန်းတော်တို့ဝင်၍အိမ်မက်တော်ကိုဖြေရသောနေ့ရက်အချိန်ကိုပေးတော်မူမိအကြောင်းတနာတော်ခံပြီးမှတဲ့ကလေးလေး18နှစ်သူ့ကိုတတ်တော်မယ်လို့ကြတော့နေမတတ်နိုင်အောင်နဲ့ကျွန်တော်ဘယင်နဲ့တွေ့မယ်တတ်သိရှိတယ်ဘယင်နဲ့တွေ့မယ်ဘယင်နဲ့တွေ့တယ်တွေ့ပြီးမှအရှင်မင်းကြီးကျွန်တော်ဘယင်မက်တဲ့အိမ်မက်ကိုလည်းဖြေမယ်အတိတ်ပဲလည်းဖြေမယ်ဒါမှကျွန်တော်တနာတော်ခံတယ်ဘယ်သူမှမတတ်နိုင်အောင်နဲ့ကျွန်တော်အချိန်ကလေးတစ်ခုပေးတယ်ဟာလေလုယာHallelujah. ဘာလို့ကလေးလေးကဘယင်ကိုသွားပြီးအာမခံရဲတာလဲဆိုတော့သူကိုးကွယ်တဲ့ဖခင်ရဲ့တတ်နိုင်ခြင်းကိုသူယုံတော့ကြောင့်ဖြစ်တဲ့။ဒါကြောင့်ယုံကြည်ခြင်းနဲ့တွဲနေတဲ့ဆုတောင်းတာဖခင်မငြင်းဘူး။ Praise the Lord. မိတ်ဆွေရဲ့ဆုတောင်းခြင်းဟာဖခင်ကိုယာနုံးပြည့်ယုံကြည်ခြင်းနဲ့တွဲနေတဲ့ဆုတောင်းခြင်းဖြစ်ပါစေ။အဲ့ဒါပြောတာဆုတောင်းတဲ့နည်းတွေနော်။ဒိုင်လာဆုတောင်းတာ။ဆက်ခုံကိုဖတ်ကြည့်လိုက်အိမ်ပြန်သွားပြီးမှတငယ်ချင်း၃ယောက်ကိုခေါ်ပြီးမှ၁၈မှာငါတို့ဒီအခြားသောဘာဗလုန်ပညာရှိတို့နဲ့အတူမတေမပြောက်စေခြင်းကဆူတောင်းချက်ကောင်းအချိန်တ냐လောက်ရအောင်ကျွန်တော်ထင်တယ်ဘယင်ကတ냐ပဲချိန်ပေးလိုက်တာမနဲ့ပြန်ဆိုမဖြေနိုင်ရင်တတ်ပါဘယင်ကိုသွားလိန်လို့မရဘူးခွေးစာကျွေးပလိုက်မှာအချားစာကျွေးပလိုက်မှာဒါပေမဲ့သူပြောတယ်မကြောက်နဲ့တဲ့ဆူတောင်းချက်ကောင်းငါတို့ကိုငါတို့ဒီမတေမပြောက်စေခြင်းကထွက်ပြေးကြကုန်အလုံးမပြောဘူးနော်ဘာလဲစုတောင်းကြကွာဟရရဲ့ရှာတဲ့ဟရယတနာရည်နည်းနည်းထုတ်ထားလိုက်အောင်မိရှက်ရိတ်ခန္ဓာနည်းထုတ်ထားအပိသနေကောဟရအဝိစာတထဲနဲ့ထဲခုတ်တာညတကောင်တောင်းကြည့်လို့မှမရရင်လျှို့ရဲ့ပေါက်ငါတို့အကုန်တည်တယ်ဟောရှင်ခါရှင်ခါမရှင်မောပြေးတာပေါ့မလုပ်ဘူးဘာမှမလုပ်ဘူးတဲ့ငါတို့ကိုယ်ခွေတဲ့ဖရာဘယင်ဘာမဲ့လဲဆိုတာသိရမယ်တဲ့ငါ့ကိုပြောလိမ့်မယ်တဲ့ငါတို့တောင်းမယ်တဲ့ဟာလေလုယယုံကြည်ခြင်းကိုပြောတာယုံကြည်ခြင်းဘု து ကိုယုံတာလဲဖះကိုယုံတာကိုကုတူကိုယုံတာမဟုတ်ဘူးကိုညာကိုယုံတာမဟုတ်ဘူးအရာအလုံးအလုံးကြီးမြတ်ပြီးအရာခတ်သိမ်းကိုတတ်နိုင်တဲ့ဖះကိုယုံလို့ဆုတောင်းတယ်တောင်းတဲ့အတိုင်းအပိုင်ငယ်19ညအချိန်မှာဗျာဒိတ်တော်အားဖြင့်ဖះသခင်ဒီဒိုင်ရလကိုဘယင်မဲ့တဲ့အိမ်မဲ့နဲ့အနက်ကိုဖွင့်ပြတယ်ဟာလေလုယမိတ်ဆွေတင်ဖះကိုယုံပါဖះကိုယုံပါကျမ်းစာမှာရှမတဲခရစ်ဝင်ခန်းကြီး27အပိုင်းငယ်20မမေ့နဲ့တခင်ယေရှုတော့ကထွက်တယ်ယုံကြည်ခြင်းပါလျက်သင်တို့ပြုသောပတ္ထနာဆုတောင်းသမျှတို့သည်ရကြလိမ့်မည်အာမင်ယုံကြည်ခြင်းပါလျက်ပြုတဲ့ပတ္ထနာဆုတောင်းသမျှရကြမယ်ဆုတောင်းသမျှနော်ယုံကြည်ခြင်းနဲ့ဆုတောင်းပြောငါဖယားကိုယုံကြည်ခြင်းနဲ့ဆုတောင်းမယ်ပြောငါဖယားကိုယုံကြည်ခြင်းနဲ့ဆုတောင်းတိုင်းလာတောင်းတဲ့ခါမှာအတိတ်ပဲပေါ်နေပြီရှာတဲ့မရှိဘူးနေကတဘောပေါက်နေပြီအာဒီကောင်ဖျားဖွင့်ပြပြီတိုင်းလာကမိုးလင်းထိကိုးကွယ်တယ်တဲ့နော်ချက်ချင်းမပြောဘူးမနဲ့လဲထထသွားရောအရှင်မင်းကြီးဆက်တော်မခေါ်နိုင်ဘူးလေဘယင်ကတာလုံးပေါ်မှာထိုင်နေတဲ့အချိန်မှာပလင်ပေါ်မှာထိုင်နေတဲ့အချိန်မှာအရှိမရောက်သွားတယ်ဩမနေ့ကငါ့ကိုရက်ချင်းချက်တဲ့ကောင်ကောင်လေးပြောအရှင်မင်းကြီးတဲ့ကျွန်တော်အလိုအလျောက်မဖြစ်နိုင်ပါဘူးတဲ့ကျွန်တော်အထင်မကြီးနဲ့နော်တဲ့ဟုတ်လားဖျားလူတွေကလေဘယ်တော့မှလူပေးတဲ့ဘုံမရှာဘူးကျွန်တော်အထင်မကြီးတဲ့နော်တဲ့ကျွန်တော်အလိုလျောက်မဖြစ်နိုင်ဘူးတဲ့အခြားသောပညာရှိအပေါင်းတို့ထက်ကျွန်တော်ပိုတော်လို့မဟုတ်ပါဘူးတဲ့ခင်ဗျားနဲ့ကျွန်တော်ဆိုပါပြောမလဲအဲ့ဒီကောင်နေတက်ပလိုက်ကိုတော့လိန်နေတဲ့ကောင်နေလည်းပြောမှာနော်သူ့ထက်ကျွန်တော်ပိုတော်လို့မဟုတ်သူတို့မတတ်နဲ့ကိုတော်မက်တဲ့အိမ်မက်နဲ့အတိတ်ဘယ်ကိုပေါ်ပြနိုင်တဲ့ဘုရားသခင်ရှိတယ်ထာဝရဘုရားဖြစ်တယ်ဟာလေလုယာအဲ့ဒီဘုရားကညနှောင်းမှာကိုတော်အိမ်မက်မက်တယ်ရုပ်တုကြီးကိုအိမ်မက်မက်တယ်ပထမတော့ဒီကောင်လေးဘာတွေလျှောက်ပြောနေတာဟုတ်ရဲ့လားလို့ကြည့်နေတာကိုတော့ကြောက်လန့်နဲ့ရုပ်တုကြီးကိုအိမ်မက်မက်တယ်ဟုတ်တာပဲရုပ်တုရဲ့ခေါင်းကရွှေ့အဲဟုတ်တာပဲလက်နှစ်ဖက်နဲ့ရင်ဘက်ကငွေဟုတ်တာပဲဘိုက်နဲ့ပေါင်နှစ်ဖက်ကကြီးဝါဟုတ်တာပဲခြေထောက်နှစ်ဖက်နဲ့တန်းခြေထောက်နှစ်ဖက်ခြေတလုံးကတန်းဟုတ်တာပဲခြေဖမိုးနဲ့ခြေချောင်းဆေချောင်းကတန်းတစ်ပိုင်းရွှန့်တစ်ပိုင်းဟုတ်တာပဲအဲ့ဒီချိန်မှာကောင်းကင်ဘော်ကလူလက်ဖြစ်မလို့တဲ့ကြောက်တလုံးတိုက်ပြီးမှရုပ်တုကိုအမုတ်ဖွဲလို့တဲလို့အမုတ်ဖြစ်စေပြီးမှကြောက်ရဲ့နိုင်ငံတိုးပွားပြီးတကဘာလုံးဖုံးသွားတယ်ဟောရှာတခါတဲ့နော်နေဘုခနေစာမင်းကြီးကပထမအထင်သေးသေးနဲ့ကြည်နေတဲ့ကောင်လေးကိုကြည်ရင်ကြည်နေဖျားလို့ထင်လာတယ်နော်အိုးအတိတ်ပဲလဲပြန်ပေးအောင်မယ်တဲ့ခေါင်းကကိုရောအင်ပါယာဘာဘလုန်အင်ပါယာကိုရောနောက်မှာမီတူပါရှာအီရန်အင်ပါယာပေါ်လာလိမ့်မယ်အဲ့ဒီနောက်မှာဂရိအင်ပါယာပေါ်လာလိမ့်မယ်အဲ့ဒီနောက်မှာတန်လိုခိုင်မာတဲ့ယောမအင်ပါယာပေါ်လာမယ်အဲ့ဒီနောက်မှာဥရောပနိုင်ငံ10နိုင်ငံပေါ်လာမယ်ပေါင်းလို့မရဘူးအခုဒီ6နာရောက်နေပြီအဲ့ဒီအချိန်မှာကြောက်လူလည်းဖြစ်မလို့တဲ့ကြောက်ဆိုတာခရစ်တော်ကောင်းကင်ဘော်ကကြွလာပြီးမှအနှစ်တစ်ထောင်ကာလနိုင်ငံတော်တည်ထောင်မယ်ဟာလေလုယာကျမ်းစာဖတ်ကြည့်နေဘုခနေစာမင်းကြီးတဲ့ဒိုင်လာကိုရှစ်ခိုးကူးကွယ်တယ်နော်တ
တာမာနာကြီးတဲ့ဘုရင်ကြီးအောက်ဆင်းလာပြီးမှလေဒီကောင်လူမဟုတ်ဘူးဒီကောင်ဖျားပဲရှင်းမယ်ပြဝဲကိုကိုယ်လာဘာလို့လဲကျွန်တော်ဒီနေရာမှာပြောချင်တာပါလေယုံကြည်ခြင်းနဲ့ဆုတောင်းနဲ့ဟာလေလုယစိတ်တမကြဘူးစိတ်မပြတ်ဘူးမထွက်ပြေးဘူးယဉ်ဆိုင်နဲ့ယုံကြည်ခြင်းနဲ့တောင်းနဲ့ဆုဖျားမငင်းနိုင်ဘူးအာမင်တူတင်ဘယ်နိုင်ငံမှာရောက်နေဘယ်နေရာမှာဘယ်အလုပ်ဘယ်ပြဿနာတည်ခြင်းနဲ့ဘယ်ကြုံနေကြုံနေယုံကြည်ခြင်းနဲ့တွဲတဲ့ဆုတောင်းခြင်းနဲ့တောင်းလိုက်ဖျားအခုပဲထူမယ်အခုခဏနဲ့ဆုတောင်းမယ်နော်ဟာလေလုယနောက်ဆုံးတစ်ချက်ပြောမယ်ဒါကတော့တော်တော်လေးပဲပြောတော့မယ်ပေါ်လူနဲ့တိလာနော်တမန်တော်16မှာအေဝင်ဂေလိဟောလို့သူ့ကိုဖမ်းပြီးရိုက်တဲ့အင်ဂျီချုပ်ပြီးမှကျိန်လုံးနဲ့ရိုက်တယ်တဲ့အတွင်းထောင်ထဲမှာလောင်ထားတယ်တဲ့ကျန်းစာဖတ်ကြည့်တမန်တော်16အပိုင်ငယ်25တကောင်အချိန်မှာချီးစုတောင်းပတနာပြုပြီးတချင်းဆိုကျေးဇူးတော်ချီးမွမ်းတဲ့အခါမှာထောင်တကားတွေပွင့်နေတယ်နောက်ဆုံးတစ်ချက်ပြောမယ်ချီးမွမ်းခြင်းနဲ့တွဲနေတဲ့စုတောင်းချက်ဖရားပဲတော့မှမမြင်ဘူးဟာလေလုယာအပြစ်တင်တဲ့စုတောင်းချက်မဟုတ်ကိုတော့မမြင်ဘူးလားတတ်နိုင်တဲ့ဆိုးဆိုတဲ့စုတောင်းချက်မဟုတ်ကျွန်တော်နားလေလေမလဲလေအေဝင်ကလေးဟောတာပဲကိုတော့မကာကွယ်ဘူးလားဘာညာမမေးဘူးကိုတော့မအကြံစီရှိမှာပဲကျွန်တော်နားမလဲဘူးကိုတော့ဘုံကြည့်ပါစေကိုတော့ကောင်းမြတ်ပါတယ်ကိုတော့ကျွန်တော်ပုံမှန်ကောင်းမြတ်တယ်တိလာပုံမှန်ကောင်းမြတ်တယ်ကိုတော့ဘုံကြည့်ပါစေလို့မျက်ရည်နဲ့ကျေးဇူးတော်ချီးမွမ်းပြီးဆုတောင်းတဲ့အတန်ကိုဖခင်နားထောင်တယ်ဟာလေလုယာချီးမွမ်းခြင်းချီးမွမ်းခြင်းနဲ့တွဲတဲ့ဆုတောင်းခြင်းဖြစ်ပါစေအပြစ်တင်ခြင်းညှိတွားခြင်းနဲ့တွဲတဲ့ဆုတောင်းခြင်းမဖြစ်စေနဲ့အာမင်တူချီးမွမ်းခြင်းနဲ့တွဲတဲ့ဆုတောင်းခြင်းဖခင်ဘယ်တော့မှမငြင်းဘူးဝင်ခံလိုက်ငါနားလေလေမလဲလေငါပေါ်မှာဖျားကောင်းမြတ်တယ်လို့ချီးမွမ်းငါနားလေလေမလဲလေငါမိသားစုပေါ်မှာဖျားကောင်းမြတ်တယ်ဟာလေလုယာငါအသင်းတော်ပေါ်မှာဖျားကောင်းမြတ်တယ်လို့ကိုကွယ်ငါရဲ့နိုင်ငံပေါ်မှာဖျားကောင်းမြတ်တယ်ငါစီးပွားရေးပေါ်မှာဖျားကောင်းမြတ်တယ်ချီးမွမ်းခြင်းနဲ့တွဲတဲ့ဆုတောင်းခြင်းဖျားမငင်ဘူးနံပါတ်၁အချက်နဲ့တွဲတဲ့ဆုတောင်းခြင်းဖျားမငင်ဘူးငင်းလို့မရဘူးအောင်းမိတယ်တဲ့ကော်နီလီကိုချက်ချင်းထူတာနံပါတ်၄နှလုံးကြည်ကွဲခြင်းနဲ့တွဲတဲ့ဆူတောင်းခြင်းဖရားဘယ်တော့မှမငြင်းဘူးဖတ်ကြည့်နော်အချင်းနဲ့တွဲတာဆိုတာအများကြီးကပောက်ကြနေတယ်ဒါလေးဈာနေစင်ချင်ကြီးအများကြီးပဲအစာရှောင်ခြင်းအချင်းနဲ့တွဲတဲ့သူများအပြစ်ကိုလွတ်တယ်စွန့်ကျဲတယ်ဖရားချက်ချင်းထူးတယ်ဣတိလာလေးမျိုးလေးဖတ်ကြည့်နှလုံးကြည်ကွဲတဲ့ဆူတောင်းခြင်းဖရားမငြင်းဘူးနံပါတ်၃တစ္ဆာဂတိနဲ့ဆူတောင်းတဲ့အတန်ဖရားဘယ်တော့မှမငြင်းဘူးချက်ချင်းထူးတယ်အာမင်နံပါတ်၄ဒါကြောင့်ကျွန်တော်ဒီလိုဆူတောင်းစေခြင်းနဲ့ဖရားကျွန်တော်ကိုဒီတစ်ခေါက်ဒီလိုမဆာပါကျွန်တော်ဒီအပြစ်ကိုမလုပ်တော့ဘူးလို့တစ္ဆာပြုစေခြင်းအာမင်တူနံပါတ်၄ယုံကြည်ခြင်းနဲ့တွဲနေတဲ့ဆုတောင်းခြင်းဖရားဘယ်တော့မှမငြင်းဘူးနံပါတ်၅ချီးမွမ်းခြင်းနဲ့တွဲနေတဲ့ဆုတောင်းခြင်းဖရားဘယ်တော့မှမငြင်းဘူးအခုအဲ့ဒီ၅ချက်ထဲကဖရားပြန်ဥပစကားပြောတယ်ကျွန်တော်နဲ့အတူဆုတောင်းမယ်တင်နားထောင်နေတဲ့ Diet Life နားထောင်တဲ့သားသမီးတွေရှိတဲ့နေရာမှာဒူးထောက်လိုက်ပါဒူးထောက်လို့မရရင်ထိုင်နေပါထိုင်ထားလို့ရရင်ထားပါကျွန်တော်မီဒီယာတင်းနေလက်ဒီမှာရှိတယ်နော်ကျွန်တော်ဖျားတခင်နာမှာဆူတောင်းရအောင်အားလုံးကျွန်တော်ဒီနေ့မေတ္တာနဲ့ပြောမယ်သာသမီဖျားထံမှာတစ္ဆာဂတိပြုပြီးတောင်းတဲ့နေဆိုရင်တစ္ဆာဂတိပြုပြီးတောင်းရအောင်ယုံကြည်ခြင်းနဲ့တောင်းရအောင်ကြည်ကွဲခြင်းနဲ့တောင်းရအောင်မရှက်နဲ့ online ပေါ်ကနေတောင်းနေတာတင့်ကိုဘယ်သူမှမမြင်ဘူးဖျားမြင်တယ်အခုကျွန်တော်ဆူတောင်းမယ်ကြားတဲ့သာသမီအားလုံးရှိတဲ့နေရာကနေဆူတောင်းရအောင် hallelujah ကောင်းမြတ်တဲ့ဖျားရှင်ထာဝရဖျားဖျားရှင်ထာဝရဖျားဒီနေ့ Diet Life နားထောင်ပြီးဆုတောင်းနေတဲ့သားသမီးတွေကိုသစင့်ပြန်နားထောင်ပြီးဆုတောင်းနေကြတဲ့သားသမီးတွေအားလုံးနဲ့အတူကျွန်တော်ဆုတောင်းပါတယ်ဖခင်ကိုရောရှိမှကျွန်တော်ဆုတောင်းပါတယ်ဖခင်အဘာပထမကျွန်တော်တို့အားလုံးကိုရောရှင်ဖခင်ကျွန်တော်ရဲ့အကျင့်တွေကိုအဘာရှိမှပြင်ဆင်ပါတယ်အဘာအိုးပေးလူတင်တာဆေဖို့တဖို့တော်လောက်ကောင်းအလူငွေတော်လောက်ကောင်းမိဘကိုကျွေးမွေးခြင်းတော်လောက်ကောင်းကိုမိသားစုသားသမီးဆင်းရဲသားကိုဆွန့်ကျဲခြင်းတော်လောက်ကောင်းအကျင့်မပါတဲ့ဆူတောင်းချက်ပြည့်ဒီနေ့နောင်တရတဲ့အပြစ်ဝင်ခံတယ်အချစ်နဲ့တွဲမယ်လို့ဘုရားကိုကျွန်တော်ရှောက်ထားတဲ့အပဘုရားသခင်အချစ်နဲ့တွဲတဲ့ဆူတောင်းခြင်းကိုတော့ထာမကျွန်တော်အောင်းမေ့ဖို့ရယနေ့ဤယုံကြည်သူအယောက်တိုင်းအတွက်ဆူတောင်းပေးတယ်အိုးတို့ရဲ့ဆေဖို့တဖို့တွေတို့ရဲ့ပေးလူခြင်းတွေတို့ရဲ့မိဘကိုပြုစုခြင်းတွေသားသမီးကိုပြုစုခြင်းတွေဆင်းရဲသားကိုစွန့်ကြဲခြင်းတွေဒီအချစ်နဲ့တွဲတဲ့အသက်တာရဲ့ဆူတောင်းခြင်းဖြစ်ဖို့အတွက်အိုးအပဒီသားသမီးအယောက်တိုင်းပေါ်မှာလက်တင်ပေးပါတယ်ယေရှုနာမနဲ့ကောင်းချီးပေးတယ်။အခုနှလုံးချေကွဲလက်ဆုတောင်းနေတဲ့သားသမီးတွေရှိပါတယ်အဖ။နှလုံးချေကွဲလက်မျက်ရည်ကြားတဲ့ဘုရားနာမအိုဟစ်နေတဲ့သူတွေရှိပါတယ်အဖ။အဲဒီဆုတောင်းတန်ကိုကိုတော့မငြင်းဘူးဖြစ်လို့ယေရှုတင်ပါတယ်။အိုးတို့ခံရတဲ့ယောဂါကြောင့်တို့ခံရတဲ့ဆင်းရဲဒုက္ခကြောင့်တို့ပြဿနာကြောင့်အကျွေးတွေကြောင့်အမျိုးမျိုးတော့ညှင်းဆဲခြင်းချီနှောင်ခြင်းတွေကြောင့်အခုနှလုံးချေကွဲတဲ့သူတွေအားကိုးရမဲတဲ့သူတွေကိုဘုရားသခင်တင့်ကိုပြောတယ်ညီကိုငါမင်းကိုတနာတယ်ငါမင်းကိုချစ်တယ်ငါမင်းကိုကယ်မယ်ငါမင်းရဲ့နှွေးထွေးရာမင်းရဲ့အဆွေဖြစ်တယ်ငါမင်းရဲ့အဘဖြစ်တယ်လို့ပြောတယ်ဒီနေ့ဖခင်တင့်ကိုစကားပြောနေတယ်မင်းကိုငါကယ်မယ်
ဟာလေလုယာမင်းနာကိုငါငြိမ့်စိမ့်မယ်မင်းနှလုံးသားကိုငါမဆပ်မယ်မင်းဟာတိတ်ဆိတ်တဲ့အခန်းထဲမှာငိုကြွေးနေပေမဲ့လူတွေအများကြီးမှာတတ်သိခံတော်သူငါဖြစ်စေမယ်လို့ဖခင်တင့်ကိုပြောနေတယ်ဟာလေလုယာအိုးအဖယေရှုတင်ပါတယ်ကိုတော်နှလုံးချေခွဲလက်ဆုတောင်းပါတယ်အဖကိုတော်တစ္ဆာဂတိပြုပြီးတောင်းပါတယ်အဖဒီနေ့ကိုတော်ရှင်ဖခင်โอ้ตรุโกมติสากะติปิゅเดตาตมิอาโลยะสุตองตองโกโกรอน้าถองดอมูบาอะบานอกตะพันดูเซยมะปิゅรอบูโลติสากะติปิゅเดตาตมิยะสุตองตองโกโกรอน้าถองดอมูบานอกตะพันโกรอเปเดโกรอชิบะยาตะเกนเปเดบานาเรโกติสากะติปิゅบีมาโอ้โกรอปาเวเมโลเปียวนีเดตูเดยะสุตองตองโกโกรอน้าถองดอมูบาอะพะကိုယ်တော်တစ္ဆာဝိဖြစ်ရတော့အခွင့်မို့သူတို့ကိုကိုတော်ပေးပါ။အိုးအမှုတော်ဆောင်မယ်ဧဝံဂေလိလုပ်မယ်ဖခင်ဘုန်းထင်ရှားဖို့အသက်ရှင်မယ်လို့တစ္ဆာဂတိပြုပြီးပြောနေတဲ့ဆုတောင်းတန်တွေကိုကိုတော်နားထောင်တော်မူပါ။သူတို့ဘုံမှာလက်တင်ပြီးဆုတောင်းပေးပါတယ်အဖ။ဟာလေလုယာယေရှုတင်တဲ့ကိုတော်။အိုးယုံကြည်ခြင်းနဲ့ဆုတောင်းတဲ့သူတွေရှိပါတယ်။ဖခင်တတ်နိုင်တယ်လို့ယုံကြည်ခြင်းနဲ့ဆုတောင်းတဲ့သူတွေဘုံမှာယုံကြည်တဲ့အတိုင်းဖခင်သခင်ဆုတောင်းသမျှကိုအလုံးလုံးမဖြစ်လို့ယေရှုတင်တယ်။အဖြေပေးပြီးဖြစ်လို့ယေရှုတင်တယ်။တကူတော်နဲ့ပြုပြီးဖြစ်လို့ယေရှုတင်တယ်။တောင်ကိုနေရာမှာရွေးပင်လက်ထဲကြလို့ပြောရင်ပြောတဲ့အတိုင်းဖြစ်မယ်လို့ကိုတော်ပြောတဲ့အတိုင်းယုံကြည်ခြင်းနဲ့ဆုတောင်းနေတဲ့သူတွေအားလုံးဒီပြဿနာဒီအခက်အခဲဒီဒုက္ခတွေအားလုံးကိုတကူတော်နဲ့ကြုံနိုင်ပြီးဖြစ်လို့ယေရှုတင်တယ်။သူတို့လုပ်မယ့်အလုပ်တွေကိုဖခင်တကူနဲ့အောင်မြင်စွာလုပ်နိုင်ပြီးဖြစ်လို့ယေရှုတင်ပါတယ်။သူတို့ကဘာမှယေရှုနာမနဲ့ကောင်းချီးပေးတယ်လက်တင်မိကောင်းချီးပေးတယ်โอ้พระเยซูตะเนี่ยพระองค์อภิเษกไม่เต็มอภิเษกไม่เหมือนแม้ชี้ม้วนชิ้นเนี่ยต้วยနေတဲ့ဒီသားသမီးအားလုံးတို့ရဲ့ဆုတောင်းခြင်းကိုကိုတော်မငင်းတော့ကြောင့်ယေရှုတင်ပါတယ်အဘအဘကိုတို့ကိုအပြစ်တင်မိတယ်ဘာလို့ဖခင်ကမပေးတာလဲမမဆတာလဲဆိုရအပြစ်တင်တဲ့ဆုတောင်းခြင်းနဲ့ဖခင်မချခြင်းဘူးဖခင်ကိုနားလဲလဲမလဲလဲယေရှုတင်တယ်လို့ချီးမွမ်းကိုးကွယ်နေတဲ့ဆုတောင်းခြင်းကိုဖခင်မငင်းဘူးဟာလေလုယာဒီနေ့ဖခင်တခင်တည့်ရဲ့ချီးမွမ်းတန်ကိုဖခင်လက်ခံတဲ့သားသမီးတို့ကျွန်တော်အတန်ကိုကြားတဲ့သားသမီးတွေတည့်ရဲ့ချီးမွမ်းတန်ဖခင်နားလေလေမလေလေယေရှုတင်တယ်လို့ပြောတာဖခင်နဲ့တက်တယ်အဲဒီဆုတောင်းတန်ဖခင်မငင်ဘူးယခုတင်သည်တင်းရဲ့ဝမ်ပေါ်မှာလက်တင်ပြီးဆုတောင်းနေတဲ့သူရှိတယ်ကိုယ့်ရဲ့ယင်ဘက်ပေါ်မှာလက်တင်ပြီးဆုတောင်းနေတဲ့သူရှိတယ်ကိုယ့်ရဲ့အနာပေါ်မှာလက်တင်ပြီးဆုတောင်းနေတဲ့သူရှိတယ်လက်အုပ်ချီပြီးဆုတောင်းနေတဲ့သူရှိတယ်လက်မြောက်ပြီးဆုတောင်းနေတဲ့သူရှိတယ်မြေချပြီးဖခင်သခင်ထံမှာအခုဆုတောင်းနေတဲ့သူရှိတယ်ကျွန်တော်မြင်တယ်ကျွန်တော်မြင်တယ်သာသမီတင့်ကိုဖခင်ထူပြီးသင်ဆုတောင်းတာမွေးကြိုင်တော့ယနေ့ကဲ့သို့ဖခင်ထံရောက်ပြီဟာလေလုယာဟာလေလုယာကျွန်တော်မြင်တယ်ဖခင်ထူးပြီဖခင်သခင်တင့်ပေါ်မှာမဆမယ်အဲ့ဒီမဆချင်းယေရှုအားဖြင့်တစ္ဆာဝိတ်ကိုဖြေးပါဖခင်သခင်တင့်ပေါ်မှာအတူရှိတဲ့တင့်ကိုဖခင်ခင်တုံးမယ်ဟာလေလုယာယေရှုတင်တဲ့အဖကိုတော်ဒီနေ့ဒီနှုတ်ကပတော်ကကျွန်တော်အိုးနောက်ထက်ကထွက်လာတဲ့နှုတ်ကပတော်မဟုတ်ပါဘူးတန်ရှင်သောဝိညာဉ်တော်ဒီမင်းဘာဝင်ကပါလို့ကျွန်တော်ကိုစေခိုင်းတဲ့တန်ကျွန်တော်ဟောပြောကြောင်းကိုကိုတော်တက်တည်ဖြစ်ပါတယ်အဖဒါကြောင့်ဒီသားသမီးရောက်တိုင်းအနုပတ်တော်အပြင်နေချတော်စိတ်နဲ့ခံယူတော်ကြောင့်ယေရှုတင်တယ်။ကောင်းကြီးဖြစ်စေတော်ကြောင့်ယေရှုတင်ပါတယ်။ကြားနာတဲ့သားသမီးအလုံးတစ်စစ်နားထောင်တဲ့သားသမီးအလုံးအတွက်လည်းကိုတော်ရွေးကောက်တဲ့သားသမီးအလုံးအတွက်လည်းကောင်းကြီးဖြစ်စေတော်ကြောင့်ယေရှုတင်ပါတယ်။ဟာလေလုယာကောင်းမြတ်တဲ့ဖခင်ယေရှုတင်တယ်ကျွန်တော်တို့ဒီကနေ့ဆုမတောင်းပဲနေတဲ့အဖြစ်တွေခွင့်လွတ်ပါ။အလွဲတောင်းနေတဲ့အဖြစ်တွေခွင့်လွတ်ပါ။ဒီနေ့ဖခင်သခင်အဘအချင်းနဲ့တွဲတဲ့မိမိအချင်းကိုဆင်ခြင်ပြီးမှတွဲနေတဲ့ဆုတောင်းခြင်းအဘနှလုံးချေခွဲပြီးနှိတ်ချလက်ဆုတောင်းခြင်းအဘတစ္ဆာဂတိပြုတဲ့ဆုတောင်းခြင်းအဘယုံကြည်ခြင်းပါတဲ့ဆုတောင်းခြင်းချီးမွမ်းခြင်းနားလေလေမလေလေကူးကွယ်နေတဲ့ဆုတောင်းခြင်းကိုကိုတော်နှစ်သက်တော်ကြောင့်ဒီသားသမီးအားလုံးကိုမှန်ကန်စွာကြားစေလက်ဒီအတိုင်းကိုတော်ကျင့်လဲစေမှဖြစ်တော်ကြောင့်ယေရှုကြီးမားပါ၏လို့ဝန်ခံလျက်ယနေ့ဆုတောင်းပေးတဲ့အခါမှာဟာလေလုယာဟာလေလုယာယေရှုတင်ပါတယ်အဘယေရှုတင်ပါတယ်အဘhallelujah ယေရှုတင်ပါတယ်ဖေဟာနာမတွေကိုချီးမွမ်းပါတယ် thank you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  hallelujah တင်ပေါ်မှာဖေဟာအလုံးလုံးတော်ကြောင့်ယေရှုတင်ပါတယ်အဘနှုတ်ကပတော်အဖြစ်အရောက်တိုင်းကိုကောင်းကြီးဖြစ်စေတော်ကြောင့်ယေရှုတင်ပါတယ်တင်ဆုတောင်းတဲ့အရာကိုဖေဟာမွေးကြိုက်စွာခံယူတယ်ယေရှုကြီးမားပါ၏ဝန်ခံလျက်ဒီနေ့ဒီသားသမီးအရောက်တိုင်းရဲ့အသက်တာအဘဒီနေ့ဒီသားသမီးရဲ့တင်လူပူဇော်တဲ့နှလုံးသားနဲ့တို့ရဲ့ပေးလူခြင်းနဲ့ပူဇော်တက္ကရာအဘတောင်ကြီးမှာရှိတဲ့မိသားစုမန္လေးမှာရှိတဲ့မိသားစုမြစ်ချနာဖကတ်မှာရှိတဲ့မိသားစုတနိုင်းမှာရှိတဲ့မိသားစုထိုင်းမှာရှိတဲ့မိသားစု US မှာရှိတဲ့မိသားစုအဘစင်ကာပူမှာရှိတဲ့မိသားစုရန်ကုန်မှာရှိတဲ့မိသားစုရှမ်းပြည်မြောက်ပိုင်းတောင်ပိုင်းအရှေ့ပိုင်းမှာရှိတဲ့မိသားစုအားလုံးကိုကိုတော်တိမှတ်လျက်အဘတို့ဘုံမှာလက်တော်ဖွင့်ကြွယ်ဝစေပါမိကြောင်းတခင်ယေရှုနာမဖြင့်ဆုတောင်းကြပါ၏ထာဝရဘုရားအာမင်ယနေ့ကျွန်တော်နှုတ်ကပတ်တော်ကြားပြောတာကဖခင်သခင်စီခိုင်းမှုကြောင့်ကျွန်တော်ပြောတာဖြစ်ပါတယ်လို့တန်ရှင်သောဝိညာဉ်တော်ကမင်းဒီလိုပြောပါလို့ပြောတော့ဒါကြောင့်ကျွန်တော်ပြောတယ်ဆုတောင်းတဲ့ခါမှာဖခင်သခင်ကျွန်တော်တင့်ကိုမြင်စေတယ်တင့်ရဲ့ဆုတောင်းတန်တင့်ရဲ့အော်ဟစ်တန်ကိုဖခင်လက်ခံပြီလို့နော်
ထူးခြားတဲ့ဆုတောင်းခြင်းအပြင်ဖခင်အဖြစ်ပေးတဲ့အခါအခြားသူကိုလည်းပြန်ပြောပြပြီးမှတယောက်ကိုတယောက်ချစ်ပြီးမှအားပေးပြီးမှဖခင်ထံမှာကျွန်တော်တို့ယေရှုလာတဲ့နေ့ထိနော်တယောက်နဲ့တယောက်လက်တွဲခေါ်ပြီးမှအိမ်တော်ပြန်ရအောင်လို့ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်ဖုန်းဆက်လည်းရပါတယ်3992565 3946 5ဆုတောင်းခံချက်တင်လို့ရတယ်နောက်ကဘတော်မေးလို့ရတယ်အရောက်တိုင်းအရောက်တိုင်းဖခင်သခင်တာ၍အကောင်းကြီးပေးပါစေတနင်္ဂနွေနေ့တပတ်ခါပေါ့နော်ကျွန်တော်တို့ဆက်တနာကြီးမှာလဲကျွန်တော်တို့တနာကြီးလောက်နောက်ကဘတော်နားထောင်ချင်အပြစ်ကျွန်တော်နဲ့အတူဆုတောင်းရအောင်လို့ယေရှုတင်ပါတယ် Thank you ပါ